ลงกาอิเยเอมุเตยาเดตนาโรติงกณีญะธรรมทะเวงขันธะโหชิโพโนทะเคนชินโนญะพะยาอิมหากรุณาโกอายุยุกาติจุภะโสอัตโตวันนะปะนามะอะติตะกาถาโหยุสุปูโซจิมภิสัตติญะยะอ๋อชโยกัปปะโกติหิปิยะปะเมยังกาลังกรณโณติตุกะราณิ ခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတ္တတတယောနာထောဝိနိယမြာစွာတတဝါဤသံသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည် ကပ္ပဂေါတိဟိပိဂရေကဘာအရေးအတွက်တင်ချာတို့ဖြင့်တော်လဲအဘယ်မေယံရေတွက်တိုင်းတာဖော်ပြခြင်းကမစွာနိုင်ပါသောကာလံလေးအသင်ချေးသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးက အတိတုကရဏီဥစ္စာအသက်ချိလက်အင်္ဂါမေတ္တာကြီးမှာတမိသာနှင့်တထာဇနီစွန်ဉ္ဉီဟုကျက်သီးထဝဲငါးသွဲအစုအလုံးခဲရင်တော်မူတော့ကိုကရွန်တော်ဖျားရှင်ရည်တန်ကျိုးကိုအထုတော်မူရသည်ဖြစ်၍ခေရန်လက်ချင်းမြေလုံးအသက်ဆုံးလည်းနှလုံးစေဝံကိုရောဤပြမညင်းတို့ ကတောဘဝတဏ္ဍံချိန်ခံများစွာရောက်တော်မူခဲ့ရအရှာလေးသည်မဟာကရုဏီကတ္တတ္တဝါများယေဝေသာကေသူတဏ္ဍချိန်ခံမဟာကရုဏာရှင်ဖြစ်တော်မူသောသဒ္ဒနာတ္တဝိနည်းများစွာတ္တဝါဤသံသာစီပါလိုလာတောင်းတအကုန်ပေါင်းခါသဖြင့် นาถอมีญาชูชินโนญะพะยาอะนะโมอยู่ติเปียงเปาะมังโกเลยอยู่กระโดอยู่ชูชิโคจินทีอัจจุเวเวตุสิ้นสิ้นมะตุยผิดไปเสียตะดี နှလုံးသားဤငြိမ့်အေဂျင့်ငြိမ့်အေဂျင့်ဆိုတာညာစွာရှိတယ်ဥပါဒတန်တိလို့ခွဲတော်ချီထားတဲ့စေတီတော်မြတ်ကြီးရဲ့ခွဲတော်ရဲ့အဓိပ္ပာယ်မှာဥပါဒဆိုတာကြာရောက်ဖြစ်ပေါ်လာတဲ့ဘေးအန္တရာယ်များ ပန္တိငြိမ်းချမ်းစေနိုင်တဲ့အစွမ်းတကူရှိတဲ့မြတ်စွာဘုရားတို့ဖြစ်ပေါ်ကြရောက်လာတတ်တဲ့ဒီစုကဆုအန္တရာယ်စုတွေကလွတ်မြောက်ပြီးတော့ဒီအန္တရာယ်တွေကိုငြိမ်းသွားစေနိုင်တယ်ဘုရားမြတ်စွာဟာတတ္တဝါတွေပေါ်မှာကြရောက်စေတတ်တဲ့ ကြောက်လာတတ်တဲ့ဘေးအန္တရာယ်ကိုငြိမ်းစေရုံမြတ်မကနှလုံးသားရဲ့ငြိမ်းအေးမှုကိုလည်းသိစွမ်းနိုင်ပါတယ်။ဒါကြောင့်မို့ဘုရားမြတ်စွာဟာတကယ်ကိုဥပါဒတန်တိလူနဲ့ပြမတ္တဝအများတို့ရဲ့တဏ္ဍာမှာဖြစ်ပေါ်လာနိုင်တဲ့ဤစုအန္တရာယ်ကိုငြိမ်းစေနိုင်တယ်။ နှလုံးသားရဲ့ငြိမ်းအေးမှုဟာငြိမ်းအေးမှုတဲမှာပဲအမောမြတ်ဆုံးအကောင်းဆုံးခိုင်မာဆုံးငြိမ်းအေးမှုဖြစ်တယ်။ဓာတုဝိပင်ကသုတ္တမဘုရားမြတ်စွာကတန်တိမေဝသောသိခေယဓမ္မကိုလူလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်း ငြိမ်းချမ်းအောင်စင့်ကြံကြိုးကိုအားထုတ်ရမယ်။ပန္တိဆိုတဲ့စကားလုံးကငြိမ်းချမ်းမှု။ထိုငြိမ်းချမ်းမှုထဲမှာအဆင့်အမြင့်ဆုံးဖြစ်တဲ့ငြိမ်းချမ်းမှုဟာနှလုံးသားရဲ့ငြိမ်းချမ်းမှု၊နှလုံးသားရဲ့ငြိမ်းအေးမှုဒီအဆင့်အမြင့်ဆုံးပဲ။
ဘုရားမြတ်စွာသာသနာတော်မှာသစဉ်အမြင်ဆုံးဖြစ်တဲ့တရားဓမ္မဟာအရန္တမေနဲ့အရတ္တဖို့ဖြစ်ပါတယ်အရန္တဖလပရိယောသနံသာသနာသာသနာတော်မြတ်ကြီးရဲ့ပန်းတိုင်ဟာခိလိတာခတ်သိန်းတို့ရဲ့ချုပ်ငိမ့်စီထိုင်တဲ့ခိလိတာခတ်သိန်းကိုချုပ်ငိမ့်အောင်လုပ်နိုင်တဲ့ ရတ္တဖို့ဟာအဆုံးသက်ပန်းနိုင်ဖြစ်တယ်လို့အဲ့ဒီကိလေသာအပူရင်းငြိမ့်စေတတ်တဲ့ရတ္တဖို့ဆိုတဲ့တရားကိုဘုရားမြတ်စွာကအထသပတ္တိဟရယသတန်တိန်လို့ကုမာရီပညာအခန်းမှာဟောကြားထားတာရှိတယ်အထသပတ္တိဆိုတာ တကယ်ကြီးပွားတိုးတက်မှုဆိုတဲ့အကျိုးကိုရရှိမှုဆိုတာဘာလဲလို့ဆိုရင်ခရယတ္တတန်တိနှလုံးသားရဲ့ငြိမ့်အေးမှုပဲဖြစ်တယ်ရတ္တဖို့တရားဒီနှလုံးသားရဲ့ငြိမ့်အေးမှုကိုအစင်ထာဝရပေးတတ်တဲ့တရားဖြစ်လို့အလို့အဆင့်မြင့်တဲ့တရားလို့ဘုရားမြတ်စွာရဲ့သာသနာတော်မှာအဆင့်မြင့်ဆုံးတရားဟာရတ္တဖို့ပဲ။အေး တန်တိလို့ဆိုတဲ့ငြိမ့်အေးမှုတွေဟာလောကမှာအများလူတွေသိနေကြတဲ့ငြိမ့်အေးမှုတွေအမျိုးမျိုးရှိနေတယ်။ဆိုပါစို့လောကမှာလူရယ်လို့ဖြစ်လာလို့လူပေါင်းလူပွားမှာနေကြတဲ့ပုဂ္ဂိုလ်တွေပြဿနာလို့ဆိုတာဖြေရှင်းစရာကိစ္စမျိုးဟာပေါ်လာတတ်ပါတယ်။ ဒီပွားရေးနဲ့ပတ်သက်တဲ့ပြဿနာလူမှုရေးနဲ့ပြတ်သက်တဲ့ပြဿနာစသဖြင့်ပြဿနာအမျိုးစုံသို့ပြဿနာမျိုးစုံကိုဖြေရှင်းဆုံးဖြတ်ပြီးသွားပြီဆိုလို့ရှိရင်လည်းပဲပြဿနာတွေဟာပြင်းငိမ့်သွားပြီလို့ဒီလိုပြောကြတယ်။အဲ့ဒီပြဿနာတွေပြင်းငိမ့်သွားတယ်ဆိုတဲ့နေရာမှာလည်းဟောဒီတန်တိဆိုတဲ့စကားလုံးနဲ့ပဲတုံးနေရှိတယ်ပေါ့ပြဿနာတွေငိမ့်သွားပြီ။ နောက်တစ်ခုကတော့လူလောကမှာမချင်မှတ်ဖဲနဲ့သဘာဝဘေးရန်အန္တရာယ်တွေဆိုတာကြာရောက်ဖြစ်ပေါ်လာတတ်တယ်။အဲဒီကြာရောက်ဖြစ်ပေါ်လာတတ်တဲ့ဘေးအန္တရာယ်တွေကလွန်မြောက်ပြီးဘေးအန္တရာယ်တွေပြီးဆုံးသွားလို့ရှိရင်လည်းပဲဘေးအန္တရာယ်တွေကငြိမ့်အေးသွားပြီလို့ဒီလိုပြောကြတယ်။နောက်တစ်ခုကတော့ လောကကြီးကိုလောင်မြိုက်တတ်တဲ့သဘာဝမီးတွေမိဘအန္တရာယ်တွေသူမိဘအန္တရာယ်တွေကလည်းလွတ်မြောက်ပြီးတော့လောကကြီးကိုလောင်မြိုက်တတ်တဲ့မီးတွေငြိမ့်သွားလို့ရှိရင်လည်းပဲငြိမ့်အေးတယ်လို့ဒီလိုပဲပြောကြတယ်။အဲ့ဒီငြိမ့်အေးမှုအလုံးဒီသက္ကနတာမြငြိမ့်အေးမှုတွေသာဖြစ်တယ်ဆိုပါစို့ ပြဿနာတစ်ခုငြိမ့်သွားတယ်ဆိုတာလက်ရှိကြုံရတဲ့ပြဿနာလေးတစ်ခုပဲငြိမ့်သေးတယ်။နောက်ထပ်ပြဿနာဆိုတာရှိနိုင်သေးတယ်လို့အတိပ္ပယ်ရတယ်ပေါ့။ငြိမ့်သွားတယ်ဆိုတဲ့နေရာမှာလည်းပဲလောလောဆယ်လောင်းနေတဲ့မီးကိုငြိမ့်လိုက်လို့ငြိမ့်သွားတယ်လို့သာပြောရတယ်။နောက်ထပ်လောင်နိုင်တဲ့မီးဆိုတာလည်းရှိနိုင်သေးတယ်။ဒါကြောင့်မို့သာဝရငြိမ့်တဲ့အငြိမ့်မဖြစ်သေးဘူးတဲ့။ လူလောကမှာမထင်မှတ်ဖဲနဲ့ကြာရောက်ဖြစ်ပေါ်လာတဲ့သဘာဝအန္တရာယ်ဆိုကြီးတွေကရှမယခါကြုံတွေ့ရတတ်တယ်အဲ့ဒါလို့ကြုံတွေ့ရတတ်တဲ့ဘေးဆိုးအန္တရာယ်ကြီးတွေဟာဖြစ်ပေါ်လာပြီးနောက်ငြိမ့်အေးသွားတယ်ဆိုလို့ရှိရင်လည်းပဲလောကမှာလူတွေကငြိမ့်အေးတယ်လို့ပြောကြတယ်အဲ့ဒီငြိမ့်အေးမှုဟာလည်းနောက်ထပ်ဘယ်တော့မှမလာဘူးဆိုတဲ့ငြိမ့်အေးမှုမျိုးမဟုတ်သေးဘူးတဲ့အဲ့ဒါ
तगे खाई मारे नहीं ए मुग्या वालो नलाऊंगा ये नहीं ए मुगा मार तगे खाई मारे नहीं ए मुग्रो चिल्लतियों आप ऐसा वो यिन्यो मिलो बोला मेरा साला तंची मेवा तोते खिया त्यार मागो चौसा आचोडे पगुहा नलाऊंगा ये नहीं ए मुग्रो उदी बीरो चिंजा जोगो आचोबा लोग
ဘဝခရီးကိုရှောင်းလန်းနေတဲ့ပုဂ္ဂိုလ်တွေအပြင်ဘကဖူလောင်စီတတ်တဲ့အရာတွေငြိမ့်သွားတာကိုငြိမ့်တယ်လို့သတ်မှတ်ထားတော်လည်းပဲမိမိတို့ရဲ့ရှင်တဲ့နှလုံးထဲမှာရှိနေတဲ့လောဘဆိုတဲ့အပူမီးတွေဒေါသဆိုတဲ့အပူမီးတွေအမှန်တရားကိုမသိသည့်အတွက်ကြောင့် မမယဉ်ရင်ပြုလို့ချင်းကြောင့်ဖြစ်ပေါ်လာတဲ့မောဟဆိုတဲ့ဖြစ်ပေါ်လာစေတတ်တဲ့မောဟဆိုတဲ့အပူမီးတွေအဲ့ဒီမီးတွေကယဉ်ထဲမှာရှိနေသေးတယ်လျှာသာဝရအငြိမ့်တဲ့ဆိုတာမရနိုင်ပါဘူးတဲ့သူလောဘဒေါသမောဟဆိုတဲ့ကိလေသာအပူမီးတွေငြိမ့်သွားတဲ့အချိန်မှသာလင်တကယ်ကိုယဉ်ကျေးမှုဆိုတာရနိုင်တယ် အထသပတိဟရယသတန်တိအထသပတိမိမိအလိုရှိအပ်တဲ့အကျိုးကိုရရှိခြင်းလို့ဆိုရတဲ့ဟရယသတန်တိနှလုံးသားရဲ့ငြိမ်အေးမှုကိုလောကမှာမျှော်မှန်းထားတဲ့အရာတစ်ခုဟာအထကိုလိုခြင်းနဲ့အကျိုးတစ်ခု အဲ့ဒီကိုလိုခြင်းနဲ့အကျိုးတစ်ခုကိုရတယ်ဆိုတာဘာပြောတာတော့ဟရယသတန်တိစိတ်နှလုံးရဲ့ငြိမ်အေးမှုကိုပြောတာနှလုံးသားရဲ့ငြိမ်အေးမှုဟာတကယ်ခိုင်မြဲပြီးသာဝရငြိမ်တဲ့အငြိမ့်တတ်ကိုပြီးတာဒါဖြင့်နှလုံးသားရဲ့ငြိမ်အေးမှုလို့ဆိုတဲ့သာဝရအငြိမ့်တတ်ကို ရအောင်ဘယ်လိုလုပ်ရမလဲအပြင်းမှန်မှာကြုံရတဲ့ပြဿနာတွေအပြင်းမှန်မှာကြုံရတဲ့အန္တရာယ်တွေအဲ့ဒီပြဿနာတွေအန္တရာယ်တွေငြိမ်အေးဖို့ကလည်းသူနီးလန်းတဲ့သူငြိမ်အေးလို့ရငြိမ်အေးစေလို့ရဘုရားမြတ်စွာဟောထားတဲ့အထက်မှာ ဒီကရဏလို့ခေါ်တဲ့ဆောင်ရွက်ဖွယ်ငြိမ်အေးဖြည့်ရှင်းပြရမယ့်ပြဿနာတွေဟာတမုခဝိနည်းယစုံညီတွေးဆုံပြီးတော့ဖြည့်ရှင်းတဲ့ဖြည့်ရှင်းနည်းမျိုးအဲ့ဒီလိုဖြည့်ရှင်းနည်းမျိုးတွေနဲ့ပြဿနာတွေဟာငြိမ်းသွားနိုင်တယ်တဲ့ဟောဒီနှလုံးသားရဲ့ငြိမ်အေးမှုဆိုတဲ့အငြိမ့်တတ်ကိုတော့ဘာနဲ့လုပ်ရမလဲ ယသဗျာဒကင်ကိုရောမြတ်ကမဇ္ဈိမပဋိပဒါလို့ခေါ်တဲ့မဂ်ရှင်ပါအကျင့်တရားကိုဟောကြားဆုံးမတဲ့အခါမှာရှေးဥစွာဟောကြားတော်မူခဲ့တဲ့ဓမ္မစัจ္ချပါဠိတော်မှာတယ်မဲစက္ခုကရဏိညာနကရဏိဥပသမာယအပိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိတဲ့ ဈိမပတိပ္ပရာဆိုတဲ့အကျင့်သည်ဥပသမာယနှလုံးသားငြိမ်အေးစေဖို့အတွက်ဖြစ်တယ်လို့ဒီလိုဟောတာဘုရားမြတ်စွာရဲ့တရားဓမ္မအရတကယ်သာဝရအငြိမ့်တဲ့အဆင့်မြင့်ဆုံးအငြိမ့်တဲ့လို့ဆိုတဲ့နှလုံးသားရဲ့ငြိမ်အေးမှုကိုရရှိခြင်းလို့ရှိရင်မိမိရဲ့တဏ္ဍာမှာမဂ်ရှင်ပါအကျင့်တရားကိုထူထောင်ကြရမှာဖြစ်ပါတယ် ဘဂိရှိပါအကျင့်တရားကိုမကျင့်မဲနဲ့နှလုံးသားရဲ့ငြိမ်အေးမှုဆိုတာကိုမရနိုင်ပါဘူးတဲ့နှလုံးသားရဲ့ငြိမ်အေးမှုဆိုတာလဲတခြားမဟုတ်ဘူးကိလေသာဆိုတဲ့အပူတွေအလုံးငြိမ့်သနိုင်တဲ့ရတ္တမဲ့ရတ္တဖို့ဆိုတဲ့အစင့်မြင့်တဲ့တရားပါပဲအဲ့ဒီအစင့်မြင့်တဲ့တရားကိုရရှိဖို့ရအတွက်အခြေခံကနေစပြီးတော့ ခွန်ကြီးတို့တွေချင်းချင်းကြိုးကိုအထောက်ကြရမှာပါအဲ့ဒီအခြေခံကစပြီးတော့ချင်းချင်းကြိုးကိုအထောက်မှသာနဲ့စိတ်နှလုံးကိုပူပန်စေတတ်တဲ့ကိလေသာဆိုတဲ့အပူမီးတွေကနေကင်းငြိမ်းပြီးတော့သာဝရအငြိမ့်တတ်ကိုရရှိမှာဖြစ်ပါတယ်ဒါကြောင့်မို့လို့ထိုးထိုးဒီသနာမှာဟောသမျှမြတ်စွာဘုရားရဲ့ဥဋ္ဌိချက်တွေဟာ နှလုံးသားရဲ့ငြိမ်အေးမှုကိုဖြစ်ပေါ်စေဖို့ဥဒိထားတာလေကြည့်ပဲ
เออนลุงนายอภูสรบาริเลนลุงนายกูญิงอิสยะเมสรอนลุงนายอภูรีมิมิรตันนะมาชีตะลาไม่ชีหูล่ะซาเสจีบ่โลอะเออภูชีตะลาไม่ชีหูล่ะโลไม่ติหูสรโลชิยกุตันนะมาชีนี่แหละอภูโหญิงตะผู้조사มิมาบ่ฮู้ดูไรดูไรมา ဘုရားမြတ်စွာဘုရားရဲ့တရားဓမ္မနဲ့ထိတွေ့တဲ့အချိန်မှာမြေအိမ်မှုကိုရကြတယ်ရှိတွေ့မှုမရှိတဲ့အခါမှာနှလုံးသားရဲ့အပူဆိုတာကြုံတွေ့ရတတ်တယ်အဲ့ဒီနှလုံးသားရဲ့အပူတွေဆိုတာအဓိကအဖြစ်ပြောရမယ်ဆိုရင်သောကနဲ့ပရိဒေဝပူမှန်သည့်တဲ့အပူတွေပေါ့ မတိတဲ့အူတွေကဘာလို့ဆိုရင်လောဘတို့မောဟတို့အေးတောကဖြစ်လာပြီဆိုရင်လူတွေကနှလုံးသားရဲ့ပူပန်မှုကိုတတိထားမိလာကြတယ်ပရိဒီဝါဖြစ်လာပြီဆိုလို့ရှိရင်လည်းနှလုံးသားရဲ့ပူပန်မှုကိုတတိထားမိလာကြတယ်သို့သောထိုတောကကိုဖြစ်စေတတ်တဲ့ လောဘတို့ဒေါသတို့မောဟတို့ဖြစ်နေတဲ့အချိန်မှာတော့နှလုံးသားပူတယ်လို့မထင်ဘူးတဲ့ပူတယ်လို့မထင်သည့်အတွက်ကြောင့်လောဘကိုလည်းယဉ်နေနှလုံးထဲမှာမွေးမြူထားတယ်ဒေါသကိုလည်းယဉ်နေနှလုံးထဲမှာမွေးမြူထားတယ်အမှန်မသိတဲ့မောဟဆိုတာကိုလည်းယဉ်နေနှလုံးထဲမှာထားတယ်တခြားကိလေသာလို့ဆိုတဲ့စိတ်ကိုပူပန်စေတတ်တဲ့တဘာဝတရားတွေကိုလည်းယဉ်ထဲမှာလက်ခံထားတယ် လက်ခံထားတယ်ဆိုတာဟာအတိပ္ပယ်အရာပြောမယ်ဆိုလို့ရှိရင်ဒီလောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုပယ်ဖို့မကြိုးစားဘူးဆိုရင်လက်ခံထားတဲ့အတိပ္ပယ်ပါပဲလောဘနဲ့တွေးတယ်ဒေါသနဲ့တွေးတယ်မောဟနဲ့တွေးတယ်အဲ့ဒီအတွေးတွေနဲ့ပဲပြောနေမယ်ဆိုလို့ရှိရင်ဒီကိလေသာတွေ ရှင်တဲ့နှလုံးထဲကိုပူလောင်စေတတ်တဲ့ကိလေသာတွေကိုလက်ခံထားတယ်လို့ပြောအောင်ပါပါ။တောကကိုလက်ခံထားတယ်လို့ပြောအောင်ပါပါ။ပရိဒီဝါတွေကိုလက်ခံထားတယ်လို့ပြောအောင်ပါပါပဲ။အဲ့ဒါတွေကိုမဖယ်ရှားနိုင်သေးတဲ့မြတ်ကလပ်ပတ်လုံးလူတွေမှာငြိမ်းအေးတဲ့နှလုံးသားကိုရရှိမှာမဟုတ်ဘူးတဲ့။ပူပန်းနေရတဲ့နှလုံးသားနဲ့ပဲနေကြရမှာဖြစ်ပါတယ်။ အလုံးသိကြတဲ့အတိုင်းဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကခိတာဂောရမိဆိုတာရှိတာပဲခိတာဂောရမိဆိုတဲ့အမျိုးသမီးဟာဆင်းရဲတဲ့ဘဝကနေပြီးတော့ချမ်းသာကျွယ်ဝတဲ့တတိယနဲ့အိမ်အောင်ကြတာဂလီတူမွေးလာတဲ့အခါအိန္ဒိယနိုင်ငံရဲ့ထုံးတမ်းဆင်လာရ သာသမီထွန်းကားတဲ့သာထွန်းကားတဲ့အမျိုးသမီးဟာဘဝလုံးကြုံရေးအတွက်စိတ်ချရတယ်။တာယောက်ကြမထွန်းကားဘူးဆိုလို့ရှိရင်အဲ့ဒီအမျိုးသမီးရဲ့ဘဝလုံးကြုံရေးဟာစိတ်မချရဘူး။ခိတာဂေါရမိကဆင်းရဲတဲ့အမျိုးသမီးဘဝကနေပြီးချမ်းသာကျွယ်ဝသူနဲ့အိမ်အောင်ကြလို့ဒါကလေးတယောက်ထွန်းကားလာတယ်။ဘလို့ဝမ်းသာမယ်ဆိုတာစဉ်းစားကြည့်တော့သူတို့ရဲ့ ဒီလေးထုံးတန်းဆင်လာရ။တားယောက်ျားလေးထုံးကားလာပြီဆိုရင်ဒီတားယောက်ျားလေးကိုအမိပြုတ်ပြီးတော့သူ့ရဲ့ဘဝဟာဒီငြိမ်မှုကိုရရှိနိုင်တယ်။စိတ်ကိုအားကိုးထားတယ်။အဲ့ဒီတားလေးကိုသိအားကိုးနေတဲ့အချိန်မှာရုတ်တရက်ဒီတားလေးကမကြမ်းမမှာဖြစ်ပြီးတော့ဆုံးသွားတယ်။အားကိုးရမယ်ယူချုံးမရဖြစ်တော့ သူ့ရဲ့ဘဝကိုခံစားနားလည်ကြည့်လိုက်မယ်ဆိုလို့ရှင်ဘလောက်ယူချုံးမရဖြစ်မလဲ။ဒါကြောင့်မို့လို့သာဂလိသေဆုံးသွားတဲ့ဆိုတာကိုမယုံနိုင်တော့အောင်။သေရဆိုတဲ့အတိတ်ကိုနားမလည်နိုင်တော့အောင်။သူ့သားလေးပြန်ရှင်အောင်ခုကိုစိတ်တော့ကကြောင့်ယူတုတဲ့ဘဝမျိုးထီအောင်ရောက်ရှိသွားတယ်။ ဘုရားမြတ်စွာကဥပ္ပတ္တိနဲ့လောကမှာအိမ်တိုင်းအိမ်တိုင်းလူတိုင်းလူတိုင်း
ဒီလိုသိဆုံးမှုဆိုတာကြုံရတတ်တယ်ဆိုတာကိုသဘောပေါက်နားလည်အောင်လို့တာကလေးကိုဆိတ်ကူပြေးဖို့လာပြီးတော့တောင်းဆိုတဲ့ခိတာဂေါရမီအားမုံညင်းစေကိုရအောင်ရှာဖို့မိန်ကြတယ်အဲ့ဒီမုံညင်းစေကဘသူမှမိသားစုတဲ့ဆွေမျိုးထဲမှာမတည်ဘူးတဲ့အိမ်ကဖြစ်ရမယ်လို့ အဲ့ဒါလို့မရှိလိုက်တော့ခိတာဂေါရမီဟာတအိမ်တက်တအိမ်စဲတာကလေးအသက်ရှည်ရဲ့အတွက်မုံညင်းစေလိုက်ရှာတယ်အိမ့်တိုင်းအိမ့်တိုင်းမှာလိုက်ရှာတော်လည်းပဲအိမ့်တိုင်းအိမ့်တိုင်းမှာမိသားစုဟာမတည်ဘူးတဲ့အရင်လို့မရှိတော့မှလူရဲ့တဘာဝကိုသူနားလည်ပြီးတော့သူသောကကိုရှော့ချနိုင်တယ်ဟောနှလုံးသားရဲ့အကူဟာ နမတ္တိနားလည်မှုကအရေးကြီးဆုံးပဲအဲ့ဒီနားလည်မှုကိုသမ္မာဒိဋ္ဌိလို့ခေါ်လိုက်ပါတယ်ရိုက်အန်ဒါစတန်ဒင်းသဘာဝကိုနားလည်သွားတာဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကဒီနားလည်အောင်စဉ်းစားမှုရှိရမယ်တဲ့သောကကိုဖြေပြောဖို့အတွက် သဗ္ဗေဟိမေပိယေဟိမနာပေဟိနာနာဘာဝဝိနာဘာဝဟောဝိတာမိအမြဲတမ်းတွေးပြရဘဝရဲ့အရေးကိုအမြဲတမ်းစဉ်းစားထားရမယ်စဉ်းစားထားရမယ်ဘဝအရေးတကူကပါတော့ဆိုရင်ဒီတနေ့ကျတော့ချစ်ခင်မြတ်တို့ရဲ့အရာဝတ္ထုတွေချစ်ခင်မြတ်တို့ရဲ့ပုဂ္ဂိုလ်တွေနဲ့ ခွဲရမယ်ဆိုတဲ့သဘောဒီစဉ်းစားမှုလေးဟာတကယ်ပြောမယ်ဆိုရင်ခိုးအနောက်တိုင်းကလူတွေကစိုက်ကိုသရပစ်ဆိုတာတွေတဲ့စိုက်ကိုသရပီတဲ့ဒီဗုဒ္ဓမြတ်စွာဟောကြားတဲ့တရားဓမ္မရဲ့စိုက်ကိုသရပီကပို့ပြီးတော့ကောင်းသဘာဝအမှန်နဲ့လေးစားအောင်ဆင်ခြင်တွေးတောတတ်အောင်မြတ်စွာဘုရားကဆင်ခြင်ဖို့နိလံပေးထားတာ အေးတနည်းကြလို့ရှိရင်လူတိုင်းလူတိုင်းဟာချစ်ခင်မြတ်တို့ရဲ့အရာဝတ္ထုတွေချစ်ခင်မြတ်တို့ရဲ့ပုံကိုယ်တွေနဲ့ခွဲသွားရမယ်ဆိုတဲ့အတွေးလေးကိုကြိုတင်တွေးထားပါတဲ့အလေးနဲ့စဉ်းစားထားပါအဲ့ဒါလို့အလေးနဲ့တွေးတော့စဉ်းစားထားမယ်ဆိုလို့ရှိရင်တကယ်ကိုလက်တွေ့ခွဲရတဲ့အချိန်ကျတော့တောကဆိုတဲ့ယင်ထဲကအခုကိုရှော့ချနိုင်ပါတယ် ဒါကနီလန်တစ်ခုပါ right understanding နဲ့ရှင်းချတာသဘာဝကိုတကယ်သိပြီးတော့မှန်မှန်ကန်ကန်နားလည်တဲ့ပုဂ္ဂိုလ်တယောက်ဟာသူသဘာဝတရားကြီးရဲ့မလွန်ဆန်နိုင်တဲ့အခြေအနေကိုဆင်ခြင်သုံးသပ်ခြင်းဖြင့်လဲတော့ကကိုရှင်းချလို့ရတယ်တဲ့နောက်တစ်ခုကမြတ်စွာဘုရားကရှင်းရှင်းလေးဟောထားတာရှိတယ် ပမာလူမျိုးတွေလည်းစဉ်းစားလေးရှိပါတယ်။ပမာလူမျိုးတွေနှုတ်ထဲမှာလည်းပြောလို့ရှိတယ်။ဒါလည်းလို့ဆိုရင်ဘာတတ်နိုင်မှာလဲဆိုတဲ့စကား။ဒါလည်းတောကရှင်းချတဲ့စကားတစ်ခုပဲ။မြတ်စွာဘုရားဟောထားတဲ့ပါဠိတော်မှာတန်ကုတ္တိထလဘ။တန်ကုတ္တိထလဘဆိုတဲ့အတိအပယ်က ဘာတတ်နိုင်မှာလဲဆိုတာနဲ့တူတူပဲဘာမှလုပ်စရာအကြောင်းမရှိဘူးတဘာဝကိုကမမြဲလို့ပြောင်းလဲနေတတ်တဲ့အရာကြီးငါဘာတတ်နိုင်အောင်မှာလဲဒါကဘဝကိုလက်မြောက်အရှုံးပေးတဲ့နည်းစနစ်မဟုတ်ဘူးမတတ်နိုင်ဘူးဆိုတာမတတ်နိုင်လို့မတတ်နိုင်တာကိုသိတာဟာအမှန်သိတာခေါ်တယ် မတတ်နိုင်တာကြီးကိုတတ်နိုင်တယ်လို့ချင်းနေလို့ရှင် right understanding မဟုတ်ဘူး wrong understanding ဖြစ်နေတယ်အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားကအရာခတ်သိန်းကိုမှန်မှန်ကန်ကန်မြင်ဖို့သိအရေးကြီးပါတယ်အမှန်မြင်ပြီဆိုလို့ရှိရင်ယင်ထဲကပူလောင်မှုတွေကိုရှင်းချလို့ရပါတယ် ဒီရင်ကတက္ကနာအဖြစ်ယင်ထဲမှာပူလောင်မှုတွေဆွေးရည်မှုတွေတောကတွေကိုရှင်းချလို့ရတယ်လို့ဒီလိုဟော။ဒါနိလန်းစနစ်နိစနစ်တစ်ခုပဲပေါ့။
ခုနကကိတ္တဂောရမီလေးကိုအမှန်မြင်အောင်မြတ်စွာဘုရားလုပ်ပေးလိုက်တာလေ။တော့ကမှာမသေးတဲ့လူဆိုတာမရှိဘူးဆိုတာနားလည်အောင်လုပ်ပေးတာ။အဲ့ဒါနားလည်သွားတာနဲ့တကြိုင်နဲ့ဩငါသားလေးမှာသေးတာမဟုတ်ဘူး။အလုံးတစ်နေ့ဟာသေဆုံးမဲ့ပုဂ္ဂိုလ်ကြီးပါလား။သေခြင်းဆိုတာလူရဲ့တဘာဝတရားတစ်ခုပဲလို့စဉ်းစားထက်လာတဲ့အမှန်မြင်တတ်လာတဲ့ အမှန်ဉာဏ်ဓာတ်လာတဲ့အဖူပညာဆိုတဲ့နှလုံးသားရဲ့အဖူတွေဟာရောကျသွားပါတယ်။ဒါဖြည့်ရှင်းသည့်တစ်ခုပဲ။ပြောမယ်ဆိုရင်ဒါ ညဇဗျာကဘဝအရေးနဲ့ပတ်သက်ပြီးတော့တွေးတောစင်ရရမယ့်အချက်တွေပေးထားတာအင်မတန်မှရီစနေဘောဖြစ်တယ်ပေါ့ကြိုးကြောင်းစီလျော်မှုရှိတယ်ကြည့်လောကမှာစဉ်းစားထားရမယ့်အချက်တွေကဘဝတစ်ခုရလာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဟောဒီရင်ထဲကတောကတို့မမနာတို့ဂရီကိုလျှော့ချနိုင်မှုအတွက် တွေးပြရမယ်တွေးเสียရတယ်ကပါတော့ဆိုရင်စရဒံမောမိစရံအနတိတော့ငါဟာဥခြင်းသဘောရှိနေတယ်ဥခြင်းသဘောကိုငါကြော်လွှားသွားလို့မရဘူးဟောလောကရဲ့သဘာဝတစ်ခုကိုစဉ်းစားတာငါမှာဥခြင်းသဘောရှိတယ်ဥခြင်းသဘောကိုငါကြော်လို့မရဘူးတဲ့ ဒီလိုမမှန်ကန်ကန်တွေးတာမမှန်ကန်ကန်တွေးတာမမှန်သင်္ကပ္ပမမှန်ကန်ကန်တွေးလို့မမှန်ကန်ကန်နားလည်သွားတာသမာဓိဋ္ဌိပဲအဲ့ဒီလိုတွေးလိုက်လို့ရှိရင်ဘာဖြစ်လဲလို့ဆိုလို့ရှိရင်လူဆိုတာမမနာဆိုတာရှိတယ်မမနာဆိုတာဘယ်လိုမမနာတွေတက်တတ်တယ်လဲလို့ဆိုရင် လူပြိုနေတဲ့ပုဂ္ဂိုလ်တယောက်ငယ်ရွယ်သူတယောက်မှာငွေရွယ်သူတွေမှာဖြစ်တတ်တဲ့မမနာဆိုတာရှိတယ်ယုပနမတ္တလို့ခေါ်တယ်ငယ်ရွယ်မှုယုပြိုမှုကိုအကြောင်းပြုပြီးတော့မမနာတွေတက်တယ်မှန်ရစ်တယ်ပေါ့အဲ့ဒီမှန်ရစ်မှုဟာစရဒံမောမိစရံအနတိတောလို့ ဥခြင်းသဘောရှိတယ်ဥခြင်းသဘောကိုငါမလွန်မြောက်နိုင်ဘူးလို့မမှန်ကန်ကန်တွေးလိုက်စဉ်းစားလိုက်တာနဲ့တပြိုင်နက်ခေါင်းထောင်မလာနိုင်တော့ဘူးရောကျသွားတယ်လို့ဒီလိုပြောပါပြစ်လို့တော့အမှန်မြင်လိုက်လို့အမှန်မြင်လိုက်ပြီလို့ဆိုလို့ရှိရင်အမှားကိုမစဉ်းစားတော့ဘူးလေမှန်တာကိုမြင်သွားပြီထို့တူပဲဗျာဒိဓံမောမိဗျာဒိအနတ္တိတော် နာမဖြာနာတတ်တဲ့နာတတ်တဲ့သဘောရှိတယ်နာတတ်တဲ့သဘောကိုငါမကျော်လွန်နိုင်ဘူးလို့မပြတ်စင်ခြင်းစဉ်းစားပြီးခြင်းအဖြစ်ကျမ်းမာတယ်လို့ဆိုတဲ့ကျမ်းမာမှုပေါ်မှာလူတွေကမန်တက်လာတတ်တယ်အဲ့ဒီတက်လာတဲ့မန်ကိုဒီလိုစဉ်းစားခြင်းဖြင့်ဖယ်ရှားချိုးနိုင်လို့ရတယ်လို့ဒါပြောနောက်တစ်ခါ မရဏတံမောမိမရဏအနတ္တိတောငါမှာသေခြင်းသဘောရှိတယ်သေခြင်းတရားကိုငါဘယ်လိုနည်းနဲ့မှကျော်လွှားလို့မရဘူးလို့မပြတ်တွေးတောစင်ရင်ပေးရမယ်အဲ့လိုစင်ရင်ပေးခြင်းဖြင့်ဘယ်လိုအကျိုးတွေရနိုင်တော့ဆိုရင်ဇီဝိတမတ္တလို့ခေါ်တဲ့ငါမသေးဘူးပြည့်ရှင်တယ်လို့ကိုယ့်ကိုယ်ကိုအထင်ရောက်ပြီးတော့ မဟုတ်တာလောက်တတ်တဲ့မမနာမျိုးကိုယ်တဏ္ဏမှာမရှိအောင်ရှင်းချပေးနိုင်တယ်။ဩယင်တွေကအပူတွေကိုရှင်းချပေးတဲ့နည်းစနစ်တွေပဲဒါ။ဆိုက်ကိုသီရပီလို့ပြောလို့ရတယ်။ဟောနောက်တစ်ခုကခုနကပြောခဲ့တဲ့သဗ္ဗညိမိပြီးဟိမနာပေဟိနာနာဘာဝဝိနာဘာဝ။ဤဉာဏ်တို့ရဲ့အရာဝတ္ထုတွေ
ญาณรู้ได้ปกโกรณีเนี่ยตะนิตะชิงจะคว้ายออกมั้ยสรุปแบบจะตุยไปอ่ะมั้ยเนี่ยไอ้หลุตุยไปขึ้นอาภิมาผิดตะแลဆိုလို့ရှင်တွေ့တာမှုကိုလျှော့ချနိုင်တယ်လူတွေမှာတောကဆိုတာဘယ်ကလာတာတော့ဆိုရင်တွေ့တာမှုကလာတာစဉ်းစားကြည့်ပေါ့ကိုမတွေ့တာတဲ့အရာပေါ်မှာတောကဘယ်သူမှမဖြစ်ဘူး တွေ့တာတဲ့အရာပေါ်မှာပဲတောကဖြစ်ကြတယ်မတွေ့တာတဲ့အရာပေါ်မှာဘယ်သူမှတောကမဖြစ်ဘူးဒါကြောင့်မို့လို့ဒီတောကဆိုတဲ့အရာဝတ္ထုဟာအတွေ့ရှိတဲ့နေရာမှာဖြစ်တာပေမတောဆိုင်တီတောကောတဲ့ဘုရားမြတ်စွာကတောကောတောကဆိုတဲ့ရှင်တဲ့နှလုံးထဲကပူလောင်တတ်တဲ့အရာဟာပေမတော ချစ်ခင်ညံ့လို့မှုတွေ့တာမှုကြောင့်ဇာတိဖြစ်လာရတယ်အဲ့တော့တောကလို့ဆိုတဲ့ရှင်တဲ့ကအပူကိုလျှော့ချတယ်လို့ရှိရင်တွေ့တာမှုဆိုတဲ့တဏှာကိုလျှော့ချမှသာလင်းဖြစ်နိုင်တယ်ဒါသူရဲ့ဖြည့်စည်းပဲအဲ့ဒီတွေ့တာမှုကိုဘယ်နည်းနဲ့လျှော့ချရသလဲလို့ဆိုလို့ရှိရင်အခုလို့မှန်မှန်ကန်ကန်စဉ်းစားပေးတဲ့နည်းနဲ့လျှော့ချလို့ရတယ် ဘုရားမြတ်စွာရဲ့တရားတော်မှာဆိုတာလက်တွေ့ကျင့်သုံးရတယ်မကျင့်သုံးလို့ရှိရင်အကျိုးထွက်လာမှာမဟုတ်ဘူးရှင်းများလို့ပဲတောက်မှရောဂါပြောက်တယ်မတောက်ရင်ရောဂါမပြောက်ဘူးမြတ်စွာဘုရားတရားကလည်းစိတ်ထဲနှလုံးထဲမှာနှလုံးသွင်းတဲ့တရားနှလုံးသွင်းရတယ်ဒီနှလုံးသွင်းတာဒီပင်လင်တရားကိုကျင့်သုံးတယ်လို့ပြောတာ ဒီလောကလူတွေကတရားထိုင်နေမှတရားအထုတ်တယ်လို့ထင်နေတာမဟုတ်ဘူးမှန်မှန်ကန်ကန်စဉ်းစားတာလည်းပဲတရားထိုင်တယ်လို့ပဲပို့ပြီးတော့အကျိုးရှိတယ်တရားထိုင်နေဆိုတာအခုခေတ်လူအများနားလည်နေတဲ့တရားထိုင်မှုဟာအာယုန်တစ်ခုတည်းပေါ်မှာစိတ်ကလေးငြိမ်အောင်ထားတာကိုပဲတရားထိုင်တယ်လို့ပြောနေကြတယ် တကယ်တော့သဘာဝအမှန်တွေကိုစဉ်းစားတတ်တာပို့ပြီးတော့ရှိရမှုရှိတယ်တရားထိုင်ပြီးသမာဓိရအောင်ကြိုးစားတာက concentration သမာဓိရအေး concentration သက်သက်ကလေးလုပ်လို့ရှိရင် concentration ဖြုတ်လိုက်တာနဲ့တပြိုင်နက်လူဟာဂျုံရင်းကိုပြန်ရောက်သွားအသိဉာဏ်မပါဘူးဒါကြောင့်မို့ concentration နဲ့အရေးကြီးတာက contemplation အလေးနဲ့စဉ်းစားမှုဆိုရယ် contemplation ကပိုအရေးကြီးပါတယ်ဒါကြောင့်မို့မြတ်စွာဘုရားကအနုပတ္တနာအနုဆိုတာအဖန်ဖန်အထက်ထပ်ပတ္တနာချိပေးပါတဲ့ဘာနဲ့ချိညာနဲ့ချိပေးပါလို့ဒီလိုပြောတာနော်အေးဒါကြောင့်မို့လို့ ရှင်နဲ့ကနေတောကကိုဖယ်ရှားပြစ်ချင်လို့ရှင်ဘုသူဖယ်ရမလို့ဆိုရင်တွေ့တာမှုကိုဖယ်ရတွေ့တာမှုကိုဗလိနဲ့ဖယ်မလဲဒါကအလွယ်ဆုံးနည်းလေးကိုပြောတာတရင်ကဖယ်ရှားနိုင်တဲ့နည်းကပါတော့ဆိုသဗ္ဗေဟိမေပိယေဟိမနာပေဟိနာနာဘာဝဝိနာဘာဝငါဘလောက်တွေ့ထားတာဘလောက်ဖယ်မြတ်လို့မြတ်လို့တနေ့တစ်ချိန်ကြတော့ ဒီစီပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်တနေ့ကျတော့ခွဲရမှာပဲလို့ဟောဒီအတွေးလေးနဲ့တွေးပြီးတော့တွေ့တာမှုကိုလျှော့ချပေးပါလို့ပြောတာတွေ့တာမှုကိုလျှော့ချပေးပါလို့ပြောတဲ့စကားဟာတောကကိုလျှော့ချပေးပါလို့ပြောတာနဲ့အတူတူပဲတွေ့တာမှုကိုမလျှော့ချဘဲနဲ့တောကကိုလျှော့ချဖို့ကြိုးစားရင်ဘယ်တော့မှမအောင်မြင်ဘူးလို့ဘယ်တော့မှမအောင်မြင်နိုင်ဘူးဘာဖြစ်လို့တော့ဆိုလို့ရှင် ပါနဲ့ဥပမာတူတော့ဆိုလို့ရှိရင်သစ်ပင်တစ်ပင်ကအမြစ်ကိုတူးမပြဖဲနဲ့အပေါ်ကနေဖြတ်နေလို့ရှိရင်ထိုသစ်ပင်ကသင်္ကုတ်ကအကိုင်းနေအခက်တွေထပ်ထပ်ပြီးတော့မပေါက်ပြေဘူးလားပေါက်လာတယ်ရေသောင်းမြစ်ရှိနေသေးတဲ့များကာလပတ်လုံးထိုပင်ဟာထပ်ထပ်ပြီးတော့ရှင်သန်းနေမှာပဲဖြစ်တယ်ထို့တူပဲတွေ့တာမှုဆိုတဲ့အမြစ်ကိုမဖြုတ်နိုင်ဘဲနဲ့ တောကကိုပယ်မယ်လို့ကြိုးစားလို့ရှိရင်သစ်ပင်အကိုင်းခုတ်ပြစ်တာနဲ့တူတူပဲပြန်ပြီးတော့ပေါက်လာအောင်မှာပဲလို့ဒီလိုဆုံးလို့ရတယ်နော်
เออก็ขาชื่อดีๆเนี่ยก็ละบะลงนะลงหน้าเนี่ยยิ่งเอหมุสระบะลงว่าไม่ยันได้บะลงว่าไม่ยันได้ถ้าจังหมดนัมเบอร์ 1 กระดามุก็ช่อชะနိုင်တယ်နောက်တစ်ခုစဉ်းစားပြရမယ်အချက်ကလေးတစ်ခုကမိမိလေးရောမနေတယ်မဟုတ်တဲ့ဘာဖြစ်လို့တော့ဆိုရင်နှလုံးသားမှာအပူ၄ရှိနေတယ်အဲ့နှလုံးသားလေးငြိမ်းအေးသွားအောင်မိမိလေးရောမနေနဲ့နှလုံးသားကိုပူလောင်မှုအတွက်ရှင်းမာတဲ့အကြောင်းကိစ္စတွေဖြစ်တတ်တယ်အရာတွေကပါနေတော့လို့ဆိုလို့ရှိရင် အမှန်မမြင်မှုဟာလည်းပဲနှလုံးသားကိုပူလောင်စေတတ်တဲ့အရာတခုဖြစ်တယ်အမှန်မမြင်မှုဆိုတာကံကံရဲ့အကျိုးနဲ့ပတ်သက်ပြီးလက်ခံယုံကြည်မှုမရှိလို့ရှိရင်မကောင်းတာတွေလုပ်မိတတ်တယ်အဲ့ဒါကြောင့်မို့လို့ကိုယ်ဘဝမှာမကောင်းတာမလုပ်မိအောင်အမြဲတမ်းတွေးချာရမယ့်အရေးတခုကပါတော့ဆိုရင်ကမ္မတကောမိ ငါမှာကံဆိုတဲ့ဥစ္စာရှိတယ်။ကမ္မထာယာတော့ကံပေးတဲ့အမွေကိုငါခံရမယ်။ကမ္မယောနိငါဘဝကိုကံဆိုတဲ့အကြောင်းတရားကဖန်တီးနေတာဖြစ်တယ်။ကမ္မပဋိတ္တရဏောကံသာလင်နောက်ဆုံးအားထားရာဖြစ်နေတယ်။ကမ္မပန္တုကံသာလင်တကယ်ဆွေမျိုးပဲ။ ယံကမ္မံကရိတန္တိကလျာဏဝါပါပကံဝါတတ္တကမ္မတ္တထာယတာဘဝိတ္တမယံကမ္မံကရိတန္တိအလုပ်တစ်ခုကိုလုပ်မယ်ကလျာဏဝါကောင်းတဲ့အလုပ်ပဲဖြစ်ဖြစ်ပါပကမကောင်းတဲ့အလုပ်ပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်လုပ်မယ်ဆိုရင်တတ္တကမ္မတ္တထာယတာအဲ့ဒါငါအမွေခံရမှာလို့ဒီလိုတွေးရ ဆိုလိုတာကဆိုချင်တာကဘာကိုပြောတာတော့ဆိုရင်ဘာပဲလုပ်လို့မှမတာဝန်ရှိတယ်ဆိုတဲ့ဟာကိုအတွေးကိုတွေးတတ်ဖို့ပဲ I am responsible what I haven't done ငါလုပ်တာတွေဟာငါပဲတာဝန်ရှိတယ်ဆိုတဲ့အတွေးအဲ့ဒါကိုကမ္မတက္ကတသမ္မာဒိဋ္ဌိလို့ခေါ်တယ်ငါဘာလုပ်လို့ ကောင်းတာလုပ်လဲငါတာဝန်ရှိတယ်မကောင်းတာလုပ်လဲငါတာဝန်ရှိတယ်ရရှိလာတဲ့အကျိုးအပြစ်ကိုငါပဲခံရမယ်ငါပဲဆံရမယ်လို့ဒီအမြင်ကိုမိမိရဲ့စိတ်ထဲမှာအရှင်းတန်းနေဖို့လိုအပ်တယ်အဲ့ဒီအမြင်မရှိဘူးဆိုလို့ရှင်လူဟာဘယ်လိုတွေးတွေတွေးတုံဆိုရင်အေးဒီဘဝဒီကိုယ်ဆံဟိုဘဝဟိုကိုယ်ခံလိုက်မယ်ဆိုပြီးတော့နော် လုံးချင်တာလုံးမိတတ်တယ်လုံးချင်တာလုံးမိလို့မကောင်းတာလုံးမိပြီဆိုရင်ကိုကျိုးနေသွားတတ်တယ်အဲ့တော့ကံကံကြီးအကျိုးကိုလက်ခံယုံကြည်မှုဆိုတဲ့ကာမတက္ကတာတမာဒိဋ္ဌိဟာအမြဲတမ်းအရေးကြီးတယ်လူကောင်းဖြစ်ဖို့ရတဲ့ကာမတက္ကတာတမာဒိဋ္ဌိရှိရမယ်ငါမဟုတ်တာလို့လဲငါပဲခံရမယ်ဟုတ်တာလို့လဲငါပဲဆံရမယ်ဆိုရင်ဒီအတိတိထားတဲ့ပုဂ္ဂိုလ်တယောက်ဟာ မကောင်းကျိုးကိုခံရမှာဖြစ်သည့်အတွက်ကြောင့်မကောင်းတဲ့အလုပ်ကိုသူရှောင်နေ။ကောင်းတာကိုသာရကျင်သည့်အတွက်ကြောင့်ကောင်းကျိုးကိုဖြစ်ပေါ်စေတတ်တဲ့အလုပ်မျိုးကိုကြိုးစားလုပ်မယ်ဆိုတော့နှလုံးသားရဲ့ပူပန်မှုတွေကိုရောကြစေနိုင်တယ်။မကောင်းတာလုံးမိလို့မကောင်းတဲ့အကျိုးတွေကိုယ်တဏ္ဍာရောက်လာပြီဆိုလို့ရှိရင်ပို့ပြီးတော့ကိုကျိုးနေပြီဒုက္ခတွေအမျိုးမျိုးခံရတတ်တယ်တဲ့။ ကောင်းတဲ့လုံးတဲ့ပုဂ္ဂိုလ်ကဘဝတဏှာမှာရှင်လျာအောင်တန်တရာကရတဲ့ဒုက္ခမျိုးလောက်ပဲခံရပြီတခြားဒုက္ခတွေအများကြီးတက်တာသွားပြီချမ်းသာဒုက္ခတစ်ခုကနေချမ်းသာဒုက္ခတစ်ခုကိုရပြီတော့တန်လျာဒုက္ခဖြစ်တဲ့ဥရင်းနာခြင်းတည်ခြင်းကလွယ်ကြံတဲ့ဒုက္ခတွေအများကြီးတက်တာသွားနိုင်တယ်အဲ့ဒီအများကြီးတက်တာသွားနိုင်အောင်ဘယ်သူကလုပ်တော့ဆိုရင် ကိုယ်လုပ်တဲ့ကောင်းတဲ့ကံတွေကလုပ်တာအဲ့ဒီကောင်းတဲ့ကံတွေကဘာဖြစ်လို့လုပ်ဖြစ်တယ်လဲဆိုရင်ခေါဏကပြောတဲ့ကမ္မတက္ကတာသမ္မာဒိဋ္ဌိ
Hello, Loko, are responsible, so at we see a me. Very at we did. Ye did at we did. Nalunga, ye is the that day at we did. Put on Yasaga, the Lokota. Dariga. Samadhi Lusure, right understanding. Samadhingaba Sure, right thought. Manganzo Trito Mune, Manganzo Nale Mugu, Chikan Biro. Nalona Rema, Puba Zirade, Yarigu, Shocha, Pire, Nisani Dipo. Eri Nisani Ha Tawara Nyenge, Nyenge, Chikan, Samya, Chitire. Babilo Le Soloshi. Kilida Adwari go on Malona in the wood. Kilida Adwari go on Loboya. Mangane, a twin, Mangane, Nale, Mugu, two me, Biro, Chinja, Jogo, Atopo, Lua Dide. Kami, Eri, two me, Chinja, Jogo, Atopo, Yes of Yaga. Nilan Chama Betara, Mari Loa Male Konaga, Tadu Vivin Atoma, Nandi me what thought they care. Totu the Adu Diamia Yadu de Pogodi, Nandi me what Nalona ye ye a Mugodan, ye a Onalin, they care, Chinja Jogo, Atoa Melu. Soro Mari go Atoa Malelu, Mesa Shila. ဟုတ်တယ်ရပ်စွာကရနိုင်တဲ့အကြောင်းတရားနိလန်တစ်ခုဒီတော့နိလန်ဟာမဂ်ရှင်ရှိပါအကျင့်တရားပဲဖြစ်တယ်အဲ့တော့မဂ်ရှင်ရှိပါအကျင့်တရားလို့ဆိုလိုက်လို့ချင်းခွန်ကြီးတို့တွေကစာရဲဟာတွေကိုတွားမစင်းစားကြနဲ့ကိုယ့်ရဲ့နှလုံးသားကိုယ့်ရဲ့အတ္တိတရားထဲမှာတည်ဆောက်ရမယ်ဆိုတာကိုတတိထားဖို့လိုအပ်တယ် တဖန်စဉ်းစားရင်မဂ်ရှင်18ဆိုတာကိုယ်နဲ့မသက်ဆိုင်တယ်လို့စိတ်ကတွေးမိတတ်တယ်။အေးမဂ်ရှင်18ဆိုတာကိုယ့်ရဲ့နှလုံးသားထဲမှာအခြေခံအဖြစ်ရှိနေပြီးသားဖြစ်တယ်။အဲ့ဒီရှိနေပြီးသားဖြစ်တဲ့အခြေခံကိုအစင့်မြင့်အောင်လေ့ကျင့်ယူဖို့လိုအပ်ပါတယ်။မှန်ကတော့လူတွေကကိုယ်မှရှိတဲ့စွမ်းရည်တတ္တိတွေကိုလေ့ကျင့်ယူကြတာပဲ။ အာဂဇာသမားတွေဆိုလို့ရှိရင်လေလေ့ကျင့်ယူတာပဲအပြင်ဘက်ကရောက်လာတာမဟုတ်ဘူးမိမိတဏ္ဍာမှာသင်ကိုရှိတဲ့အရေးချင်းတွေကိုလေ့ကျင့်ပြီးတော့ယူတာပညာနဲ့ပတ်သက်လာလို့ရှိရင်လေငယ်စဉ်တောင်ကြီးကနေပြီးမူလရန်ပညာအလတ်တန်းအလယ်တန်းပညာအထက်တန်းပညာတက္ကသိုလ်ပညာဆိုပြီးတော့အစဉ်စဉ်လေ့ကျင့်လာတာပဲအဲ့ဒီလိုလေ့ကျင့်သလိုမဂ်ရှင်18ဆိုတဲ့အခြေခံနေမိမိရဲ့ စိတ်ထဲနှလုံးထဲမှာရှိပြီးသားဖြစ်တာတွေကိုရင့်တန်ထွားကြိုင်းလာအောင်စင့်မြင့်လာအောင်ခိုင်မာလာအောင်၄ခြင်းယူရမယ်လို့ပြောဆိုတာအဲ့ဒါလို့၄ခြင်းနဲ့၄စနစ်တွေကိုမြတ်စွာဘုရားကပေးတာအဲ့တော့၄ခြင်းနဲ့၄စနစ်တွေဟာတပည့်တော်တို့တာမန်တို့ကြောင့်ပုံကိုယ်တွေ၄ခြင်းလို့ရပါမလားဆိုရပါစီးပွားရေးကိစ္စတွေလုပ်ရင်းကရင် ဒီသားစုဘဝနဲ့နေရင်းထိုင်ရင်ဘုရားမြတ်စွာလက်ထက်တော်ခါကာလတော့ကမဂ်ရှင်ပါအကျင့်တရားတွေကိုကျင့်ကြံကြိုးကိုအားထုတ်လို့အောင်မြင်သွားတဲ့ပုံကိုယ်တွေမြောင်များစွာရှိတယ်အဓိကကတော့မိမိတဏ္ဍာမှာရှိတဲ့ဒီအည်သွေးတွေကိုလေ့ကျင့်ဖို့လားအဓိကဖြစ်ပါတယ်မိမိရဲ့ဒီ social state တက်လို့ခေါ်တဲ့ဘဝအဆင့်တန်းကအဓိကမဟုတ်ဘူးတဲ့လေ့ကျင့်ဖို့ပဲလို့တဲ့လေ့ကျင့်နေဆိုတဲ့အချိန်ကိုလည်းပဲလူတိုင်းလူတိုင်းဟာဒီအချိန်ကရှိပါအချိန်ကရယူတတ်လို့ရှိရင်ရတယ်မရယူတတ်ဘူးဆိုရင်မအားဘူးဆိုတဲ့အထဲမှာပါသွားမှာပဲရယူတတ်တယ်ဆိုလို့ရှိရင်ဘယ်အချိန်မှဖြစ်ဖြစ်ဘုရားမြတ်စွာရဲ့တရားတော်ဟာနှလုံးသွင်းလို့ရတယ် ညစာပြဟောထားတဲ့တရားဓမ္မတွေအလုံးဟာတရားကုန်တော့6ပါးလို့အလုံးသိနေကြတာ
ยัสสวะพะยาเยเตียรอฤาญัสสวะพะยาก็ตวาคาตองปะกะวะตะธรรมโอพะยาฮ้อฤาเตียฮะอะจ้องเนี่ยอจูเนี่ยมั่นๆกังๆฮ้อท่าราผิดเตฮ้อท่าราผิดเตဆိုတော့ဟောလို့လုပ်ရင်လုပ်တဲ့အတိုင်းဖြစ်တယ်လို့ဒီလိုဆုံးလို့တယ်တချို့ပြောဆိုချက်တွေကလုပ်ပြီမဲ့လို့မဖြစ်လာတာတွေရှိတယ်ยัสสวะพะยาฮ้อฤาเตียก็အဲ့ဒါလို့မဟုတ်ဘူး ခုနကပြောခဲ့တယ်သဗ္ဗိဟိမေပိယိဟိမနာပိနာနာဘောဝိနာဘောလို့ဒီလိုနှလုံးသွင်းလိုက်လို့ရှိရင်တွေ့တာမှုတွေကိုရောကြသွားတယ်ဆိုတကယ်နှလုံးသွင်းကြည့်တကယ်ကြရောကြသွားမှာဒါဆိုလို့အဲ့ဒါလုံးတယ်လို့ခေါ်တာပဲတကယ်နှလုံးသွင်းကြည့်လိုက်ယသောဗျာကတကယ်ဖြစ်တဲ့အရာတွေကိုခေါ်ထားတာဖြစ်လို့သွားခါတော့အမှန်တိုင်းဟောထားတဲ့တရားတဲ့ အဲ့ဒီအမှန်တိုင်းဟောထားတဲ့တရားသည်လူတွေလက်လန်းမမီတဲ့တရားမဟုတ်ဘူးတန်တိဋ္ဌိကောဒီပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ်ပိုင်ဉာဏ်နဲ့ကြည့်လို့ရတဲ့တရားတဲ့ကိုယ်ပိုင်ဉာဏ်နဲ့ကြည့်လို့ရတဲ့တရားအကာလီကောအချိန်မရွေးနှလုံးသွင်းလို့လည်းရတယ်သို့မဟုတ်ယသောဗျာတရားတော်ဟာအခုနှလုံးသွင်းအခုအကျိုးရတယ်လို့ဒီလိုပြောတာ ဒီကနေ့ကျင့်နေပြင်ကမှအကျိုးရတာမဟုတ်ဘူးအခုကျင့်အခုရတယ်လို့ဆိုလို့တယ်အခုနှလုံးသွင်းလိုက်ရဲ့အခုကျင့်တဲ့နှလုံးတွေကသောကအငြိမ့်သွားနိုင်တယ်ပြေတော်မှုမှန်ကန်လာလို့ရှိရင်ဒါကိုဆိုတယ်ဒါကြောင့်မို့လို့မှန်ကန်လို့မိမိရဲ့တွေးရှိချက်တွေကိုဖိတ်ဆွေတငယ်ရင်းတွေကိုဖိတ်ခေါ်ပြီးတော့ကြားတိုက်လို့အိဟိပတိကော လာပါလောက်ချီတမ်းပါလို့ဖိတ်ခေါ်ပြလိုက်တဲ့တရားမျိုးဖြစ်တဲ့ဩပနိယိကောချက်ချင်းမိမိရဲ့စိတ်ထဲရောက်အောင်ဆောင်းလိုက်တာနဲ့တပြိုင်နက်ချမ်းသာဒုက္ခရနိုင်တာဖြစ်သောကြောင့်စိတ်ထဲနှလုံးထဲမှာအမြဲတမ်းထည့်ထားဖို့ကောင်းတဲ့တရားဖြစ်တယ်ပစ္စတံဝေရိတဘောဝิญญူဟိ ပညာရှိတိုင်းပညာရှိတိုင်းအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာကိုယ်ကိုယ်တိုင်တွေးရှိခံစားနိုင်တဲ့ကိုယ်အဆင့်နဲ့ကိုယ်ကိုယ်တိုင်တွေးရှိခံစားနိုင်တဲ့လို့ဒီလိုဟောတာအဲ့တော့မြတ်စွာဘုရားရဲ့တရားတော်ဟာမိမိရဲ့အဆင့်တန်းလိုက်ခြင်းတန်ကြိုးကိုအားထုတ်လိုက်တာနဲ့တပြိုင်နက်လိုအပ်တဲ့အကျိုးတရားတွေကိုချက်ချင်းထုတ်လုပ်ပြီးတော့ပေးနိုင်တယ်အေးဒါကြောင့
ချင်းချင်းကြိုးကိုအားထုတ်ရမှာမဟုတ်ဘူးနေ့စဉ်ဘဝမိသားစုဘဝမှာနေရင်လည်းပဲရှင်းလို့ရပါတယ်ကဲကောင်းပြီမဂ္ဂင်၈ပါးအကျင့်တရားထဲမှာမြတ်စွာဘုရားကအဓိပ္ပာယ်ရှိရှိနဲ့ဟောထားတယ်သမ္မာဒိဋ္ဌိတဲ့ဘာလို့လို့ရှင်းတော့မယ်ဆိုရင် right understanding အမှန်နားလည်ဖို့သိအရေးကြီးတယ်မှန်မှန်ကန်ကန်နားလည်ဖို့ကအရေးကြီးဆုံးဖြစ်တယ်။ဒါကြောင့်မလို့မှန်မှန်ကန်ကန်နားလည်အောင်တော့ကြိုးစားရမယ်ပေါ့။မှန်မှန်ကန်ကန်နားလည်တယ်ဆိုတာဘဝရဲ့တဘာဝကိုနားလည်ရ။အေးတချို့ကတော့ဘဝရဲ့တဘာဝအကောင်းလေးတွေပဲတွေးကျင်တယ်အဆိုးတွေဆိုရင်မတွေးကျင်ဘူး။ဘဝဆိုတာအကောင်းရှိတယ်လို့အဆိုးလည်းရှိတာပဲ။အကောင်းလေးကြီးရွေးတွေးနေတဲ့ဟာအမှန်မမြင်မရရောက်တယ်ပေါ့ဒီဘဝတစ်ခုမှာตายာဆရာဆိုတဲ့အတ္တဒရှိတယ်ဘဝဆိုတာပျော်စရာရှိတယ်ဒါကြောင့်လို့တတ္တဝါတွေကဘဝမှာပျော်နေကြတယ်ဘဝရဲ့ပျော်စရာဆိုတာဘာလဲဆိုရင်ဘဝတစ်ခုရလာပြီးတဲ့နောက်မှာကိုချမ်းသာမှုစိတ်ချမ်းသာမှုဆိုတာလေးတွေကျူရီမှာဖြစ်တတ်တယ်ပေါ့ဘဝရဲ့အပြည့်အနာစာပဲဒါဖြင့်ဘဝကြီးမှာပျော်စရာရှိတယ်လို့ဘဝကြီးမှာစိတ်ပျက်စရာတွေလည်းရှိတယ်ဆိုတာကိုမြင်ဖို့လိုတယ်ပေါ့အကောင်းကြီးလည်းမမြင်ရဘူးအဆိုးကြီးလည်းမမြင်ရဘူးအကောင်းနဲ့အဆိုးအကောင်းကိုအကောင်းလို့မြင်ပြီးအဆိုးကိုအဆိုးလို့မြင်မှ right understanding မှန်မှန်ကန်ကန်နားလည်မှုဖြစ်မယ်အဲ့ဒါလို့မဟုတ်ဘဲနဲ့အကောင်းတစ်ဖက်သမြင်လဲအမှန်မရဘူးအဆိုးတစ်ဖက်သမြင်လို့ရှိရင်လဲအမှန်မရဘူးတဲ့ကောင်းတာကိုကောင်းတယ်လို့မြင်ရမယ်ဆိုးတာကိုဆိုးတယ်လို့မြင်ရမယ်
အဲ့ဒီလိုမြင်ဖို့အမေဓမ္မအရေးကြီးလို့မြတ်စွာဘုရားကရှေးဥစွာဟောတာသမာဓိဋ္ဌိ right understanding တော့မဟုတ် right view မမကန်ကန်မြင်ရမယ်တဲ့အဲ့ဒီမမကန်ကန်မြင်ဖို့အတွက်ကဘာလိုတော့ဆိုရင်မမကန်ကန်တွေးတတ်ဖို့ကအရေးကြီးတယ်လို့ဆိုလို့မမကန်ကန်မတွေးသမျှမမကန်ကန်မြင်ဖို့ဆိုတာမရှိနိုင်ဘူးတဲ့ဒါကြောင့်မို့သမာသင်္ကပ္ပဆိုတာ right thought မမကန်ကန်တွေးတော်ခြင်းလို့အဓိပ္ပာယ်ရအဲ့ဒီနှစ်ခုဟာအရေးကြီးလို့မြတ်စွာဘုရားက မကင်ရှိပါဟောတဲ့အခါမှာဒီနှစ်ခုကိုရှေ့ဆုံးထားပြီးတော့ဟောတယ်။ဒါဖြင့်အမှန်မြင်ပြီးအမှန်တွေးတဲ့အခါမှာဘာလို့ရမလဲ။လုံးเสียဘာလို့ရ။တရားကျင့်တော်မယ်ဆိုရင်ဘာလို့ရမလဲ။အေးတမ္မာဝါစာတဲ့ကိုယ်နှုတ်ကလေးကိုထိမ့်မှုလေးလောက်ရမယ်။တော့ကလူတွေမှာနှုတ်ကလေးကိုမထိမ့်နိုင်ရဘူးလေ။ မထိန်နိုင်လို့ပြဿနာတွေဖြစ်တာပေါ့။ဒါကြောင့်မို့လို့ပြောတယ်။နှုတ်ကလေးဟာလက်နှလုံးနဲ့ပိတ်ရင်လုံမိမဲလို့လူရဲ့ပါးစပ်ကလေးဟာလက်နှလုံးနဲ့ပိတ်ရင်လုံမိမဲလို့လုံးဝမလုံဘူးတဲ့။နှုတ်ကြောင့်ပြဿနာတွေမျိုးစုံဖြစ်တတ်တယ်။ဒါကြောင့်မို့လို့နှုတ်နဲ့ပတ်သက်ပြီးစီကံကြက်တွေထားတာသမ္မာဝါစာ နှုတ်နဲ့ပတ်သက်ပြီးတော့မှန်ကန်မှုရှိပါစေပထမဆုံးလေ့ကျင့်ရမယ် morality အကောင်းဆုံးလေ့ကျင့်မှုကဘာလို့ကိုယ်ကိုယ်ကိုနှုတ်နဲ့ပတ်သက်ပြီးစီကံကျက်ထားပါတဲ့နှုတ်နဲ့ပတ်သက်တဲ့စီကံကျက်ကဘာလဲဆိုရင်ဘယ်တော့မှမဟုတ်တာမမှန်တာမပြောဘူးမှန်တာပဲပြောမယ်ဟုတ်မဟုတ်တာမမှန်တာကိုမပြောဘူးမှန်တာကိုပဲပြောမယ် ပဲဆက်ဆိုတာစကားပြောဖို့ထားတာပြောတော့ပြောရမယ်မပြောပဲမနေရဘူးပြောသင့်တဲ့အခါပြောရမယ်မပြောသင့်တဲ့အခါမပြောရဘူးဒီလိုဆိုလို့အဲ့တော့နှုတ်နဲ့ပတ်သက်ပြီးတော့စီကံကျက်ထားတာမဟုတ်တာမမှန်တာမပြောဘူးဟုတ်တာမှန်တာကိုသာပြောမယ်ဟုတ်တာသမ္မာဝါစာနောက်တစ်ခုကတဦးနဲ့တဦးညီညွတ်ရေးပြပြအောင်ခုံးမတိုက်ဘူး တဦးနဲ့တဦးညီညွတ်လာအောင်စိတ်ဆက်ပြီးမယ်။ဒါကနှုတ်နဲ့လို့ရမယ်အလုပ်တစ်ခု။နောက်တစ်ခုကရိုင်းစိုင်းတဲ့စကားမျိုးကိုမပြောဘူး၊ယဉ်ကျေးတဲ့စကားမျိုးကိုပြောမယ်။အကျိုးမရှိတဲ့စကားမျိုးကိုမပြောဘူး၊အကျိုးရှိတဲ့စကားကိုပြောမယ်။အကျိုးကြောင်းစီလျော်မှုရှိတဲ့စကားမျိုးကိုသာပြောမယ်လို့ဆို။နှုတ်နဲ့ပတ်သက်တဲ့စီကံချက်တွေ။ အဲ့ဒါကိုသမ္မာဝါစာခေါ်တာပဲနှုတ်နဲ့ပတ်သက်တဲ့စီကံချက်ကလေးတွေကိုနှုတ်ကစပြင်ရမယ်လို့ပြောတယ်။ငါကြီးရှိပါအကျင့်တရားကိုကျင့်နေဆိုတာကိုနှုတ်ကလေးဒါအရတန်းနေလဲကျင့်လို့ရတာပဲကိုနေစဉ်ဘဝဘယ်နေရာမှာနေနေဒီစကားပဲပြောရပြောရစကားပြောเสียရှိလာလို့ရှိရင်ဟောမမှန်တာကိုမပြောမှန်တာကိုပြောမယ်ဒါနှုတ်ရဲ့အကျင့်တစ်ခုပဲ။မြတ်စွာဘုရားက တုတ်တန်တစ်ခုမှာဆုံးမထားတာတစ်ခုရှိတယ်အလွန်မှတ်သားစရာကောင်းတယ်လူတိုင်းလူတိုင်းဟာကိုယ့်ကိုဒိဋ္ဌန်ထားဖို့ကောင်းတဲ့အခါတစ်ခုပဲနှုတ်နဲ့ပတ်သက်လာလို့ရှိရင်ကာလီနဝက္ခာမိနောအကာလီနပြောတဲ့နဲ့အခါမှပြောမယ်မပြောတဲ့နဲ့အခါမှပြောဘူးဒါနှုတ်နဲ့စီကံချက်တစ်ခု နောက်ကပြောတဲ့အခါရောက်လို့ပြောတော့မယ်ဆိုရင်မပြောဘူးဘူတေနဝက္ခာမိနောအဘူတေနမှန်တာကိုသာပြောမယ်မမှန်တာကိုမပြောဘူးဒါဒုတိယတတိယကြတော့မန္နေနဝက္ခာမိနောခုတေနမှန်တာပြောပြီမဲ့လို့ချမ်းချမ်းထန်ထန်ပြောလို့ရှိရင်မကောင်းဘူးဒါကြောင့်မို့ရင်ရင်ကြီးကြီးပြောမယ်ရိုင်းရိုင်းဆိုင်ဆိုင်မပြောဘူး ဟောတာကတတိယစတုထကြတော့အေးဘယ်လိုပဲရင်ရင်ကြီးကြီးပြောပြောသူပြောတဲ့စကားဟာအကျိုးရှိမဲ့စကားမဟုတ်ဘူးဆိုလို့ရှိရင်လည်းတန်ဖိုးရှိမှာမဟုတ်ဘူးဒါကြောင့်မို့အထပ်တန်ဟိတောဝက္ခာမိနောအနတ္ထတန်ဟိတောအကျိုးရှိတာကိုပြောမယ်အကျိုးမရှိတာကိုမပြောဘူးဒါကစတုထနောက်ဆုံးကြတော့
အကျိုးရှိတဲ့စကားကိုပြောပြီးမယ်လို့စိတ်နေစိတ်ထားအမတ္တမအရေးကြီးတယ်မေတ္တာစိတ်တော့ဝက်ခါမိနောထောတန်တော်မေတ္တာစိတ်နဲ့ပြောမယ်ထောတာစိတ်နဲ့မပြောဘူးဟောနှုတ်နဲ့ပတ်သက်ပြီးကိုယ့်ကိုယ်စည်းကမ်းချက်ထားနံပါတ်၁ပြောတဲ့နဲ့အချိန်မှပြောမယ်မပြောတဲ့နဲ့အချိန်မပြောဘူး နံပါတ်၃ရင်ရင်ကြီးပြောမယ်ရင်ရင်ဆိုင်ဆိုင်မပြောဘူးနံပါတ်၄အကျိုးရှိတာပြောမယ်အကျိုးမရှိတာမပြောဘူးနံပါတ်၅မေတ္တာစိတ်နဲ့ပြောမယ်ဒေါသနဲ့မပြောဘူးဟောလူမှုရေးဆက်ဆံမှုနဲ့ပတ်သက်ပြီးဓမ္မဗုဒ္ဓမြတ်စွာရဲ့တရားကိုလိုက်နာကျင့်သုံးတာပဲလေ အဲ့ဒါလို့ပြောနေတဲ့ပုဂ္ဂိုလ်ဟာသမ္မာဝါစာဆိုတဲ့မဲ့ခင်ကိုကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ပဲလက်တွေ့ကျင့်သုံးနေတဲ့ပုဂ္ဂိုလ်တယောက်ပဲလက်တွေ့ကျင့်သုံးနေတာသူ့ရဲ့သမ္မာဝါစာသည်အစင့်မမြင့်နေဘူးဆိုလို့ရှိရင်အစင့်မမြင့်နေဘူးဆိုလို့ရှိရင်အခြေခံအစင့်မှာပင်သူ့ကောင်းကျိုးချမ်းသာတွေရနိုင်ပြီအစင့်မြင့်သွားပြီဆိုရင်ခုနကနှလုံးသားရဲ့အေးချမ်းမှုကိုထိအောင
Daga Nizin Bawama, Kuya, Nuclear, Tainting Sasha, Jennifer. Now the Kuga, Tamanka Mandare, Mamanganga, Chulo Musa. Pero Mamanganga, Chulo Musa, Badio Raro, Solos, Kumia, Deku, Tachema, Shangjena. Shangjena, you net be ladders of Mabi de Runa. Kumia, Deku, Tachema, Shangjena. To Dunya that good, Tapuya, Lenegria, Gotama, Matabu, Dunya that good, Tachin, so that Hilongamu shed there yonder moaning. Tessie Tatawa Alomoma, Mita Tare, Anare, Jinadia Tare, Eddie Jadoma Tapiso, Eddie Jama Piso. Shouting you on that Mahoku, Shouting eh? Mita Tare, D Logum Logu, Jinadia Tare, Lamakamanda Chit. Oh, not a coup of Barose. Ade Nadana, Dunya Mabede, Pisiso, Belunine, Yayu Lose, Meshibu, Yayu Jema, Shaune, Beda Guda, Nidde, Nausoma, Say that. Emetama, Yoda Chomade, Pisi and Epatavido, say that Yoda Chomayame to Solo, Hora Arena Ranado. Taretama Kamada. Now the Kua Kami to Mesa Sarama Shangjayam. Talunoga Society Ma. Yinu Yu, Pipiazi that Kesa. Yumu Yu, Popiazi that Kesa Pidi Dajang. Kami to Mesa Sara. Shangshajin Eri Kami Dumisa Sarava, Shangshade, a chin, and the Tamakamanda, eh? Oh, Bama de Kakaro. Could he lay out loaded and look so new? Mamangana and look video solution, Tamangamanda, so that making ship, making go, Yinia Tanama, Tisau Pida, Chendo Mida Chedore, a chicken option. Can not Tama as he was. Lusura Bawataku Yala Lushin, and then we want Yonsura Shia. Midazu Nelushin, go Midazu, then we want Yonsura. He meet the Ure Nile, the Ure, and Mida, and then we want Yonsura Shia. Eddie, then we want Yon, Lode Kama, Nizin, and then we want Yon Shabuide Kama, Mangane Nilan and Shabu Lure. Mangane Nilan, Mamakan Shabu de Sura Babiora Rose, eh? Konaga. Was he juice right, lame you net? At the Muwanyamu Shame solution, Mesa asked watch it. So I do. Lame me or Siwa Shame. Don't I do, Mate or Lobby or Siwa Shame? Shandia Sagari, Ubiobi or Siwa Shame.
Tapi lembir atau siwa syarat sura belu harung lu mimi solusi. Tu apa ni? Pohon sabi jangan ni deh mah. Pohon itu pura biasa hot hari tiar ni deh mah. Pahu piat harung lu sini. Tapi dah tangga muiji jubiro, mesti yata ti cutamu. Jadi buai, pasan yalu lain apa semua. Pasan jubiro lain bir. Eram yoha, mesti aziwalu piot. Eram yoha ramah malu gude. Pasan yalu dia ni dia mesti allu de. Pasan jubiro tu dia udah share de. Pesan Yubi lo, cuma sekali aku pior. Oh, eri ni de net siapa macam aku solusi entama adi wapshet enu pior. Kaya tu sebenar ni pada lalu sienda. Tumya dek tapi lo siwa syara mio mahabu, tumya usang kobi lo siwa syara mahabu. Turuban nama ya pih mabi lo siwa syara hamil malu awu. Eri lo malu lo sienda. Tama adi wapshen jenisya. Oh, bahwa ma, mini thaili, nama de, nunggu si kanje thare, nau, kuye piumu si kanje thare, ni sen siwai, jangan ni ne pada biro si kanje de thare. Mangkan ne nilan ne, ti elu deu lau mesolosin, ini kurai ha, mungkin siapa cendera ga, hari tama wasa, tama gamanda, tama adi wasure. Bagian lama bapa, shalat ni dah macam apa? Tadi ulat tu ikhwan tu. Tapi apa yang beliau mesti solusi? Nih bangku tua ni dah luk beliau luya lepo. Saja mu nama wasa, nama gamana, nama adi wasure, di tunggu ha. Kucing tu ya tiada bagian macam tu. Ini kau mi, nalo na ini mu tu. Kucing tu ya kau mu tu ini cibare. Kucing dia kau ni kuku ha, si nalom ejamu berlaku di sana. Jadi, kucing dia raya bi, si pasal lewa Malaysia, nama wayama, cuba mulure. Jadi, cuba atau mulure sura, si bayi tu cuba nala, tercari cari cuba nala so. Mahu nalom na ini mulure cuba muka demiu, kalau cuba ya Malaysia. Lebih lehangga cuba atau mulu kor. Tadi lebih lehang cuba atau mulu sura baru lo piom mesuhin. Macau ne aku tu sedih. Kita nama macam siapa orang Taiya me dan nama dia. Macam orang sahaja lalu sih. Kehsap je naik orang cuci ayam me. Kau ne kudu sedi mimi ye, jenah nalo ne pse ang tisau ya me, tisau bilu sen dua la ang cusa me, hara level ni dengan cusa atuhu, tahu sulur sama wayama right efforts. Sulur aga pabio rado se, kau mida su ni re kama, takade yang lu majalu sedi jawa pse datamiu sini bo, hero. Saya mesumi ang kuku China dan nama dia Juzamu. Madu orang sah saya sumi dalu sini, pesa pun Juzam. Saya makau ni beka, kau ni beka. Karena kamu malu dehu, tilak kudu malu dehu, bawana kudu malu dehu. Dia amatu kudu dehu, dia amatu dehu, tilak masau dehu so, tilak sau di mi ang, dia atau mi ang Juzam. Atau pilu sih lewat tu, atau mugu tu dek cipala ang cusar. Enu lewat leda ngah cusar aku sama wayamalu khobaré. Oh, dah lawa melu. Dah dia hujan ni dah. Ini erlu cuba atau lalu sih, lu ada ga? Bah lu ani doso sama tadi lu khore mindfulness kan lu alaré. Sesuai itu, tadi tahu lu alarai, tadi tahu bilu juzarai kaba, halu rosin, sejak kali tinjai mu lu ade daya tamat mati. Bawa ide kajar, bagaimana?
ဘဝခရီးကိုလျှောက်လန်းတဲ့အခါမှာမိခင်၈ပါးနဲ့ကုသဏမှာအရေးချင်းတွေပြည့်အောင်လျှောက်လန်းမယ်ဆိုလို့ရှိရင်ခုနကပြောတဲ့နှလုံးသားရဲ့ပူပန်မှုတွေဟာဖယ်ရှားပြစ်နိုင်မှာဖြစ်တယ်နှလုံးသားရဲ့ပူပန်မှုတွေလောကဖယ်ရှားပြစ်လို့နှလုံးသားရဲ့အင်းငြိမ်မှုကိုတည်ဆောက်နိုင်မှာဖြစ်တယ်ဘုရားမြတ်စွာဘုရားလက်ထက်တော်ခါကာလတော့ကအလုံးသိကြတဲ့အတိုင်းကြားဖို့ကြားနိုင်မယ် တန်တတိဆိုတဲ့အမတ်ကြီးအဲ့ဒီတန်တတိဆိုတဲ့အမတ်ကြီးဟာစစ်ပွဲတစ်ပွဲကိုအနိုင်တိုက်လိုက်လို့ဆုလက်ပေးတဲ့အနေနဲ့ခொနည်းတိတိသူ့စိတ်တိုင်းကနေရအောင်ဘုရင်ကဆုတော်လက်တော်ပေးတယ်ခொနည်းလုံးလုံးတန်တတိအမတ်ကြီးဟာတေးတေးရဲ့တောက်စားပျော်ပါပြီးတော့ဘူးရည်ပြီးနေတာခொနည်းမြောက်တဲ့နေ့ကြတော့ မြတ်စွာဘုရားကတာဝတိမြို့တဲ့ဆွမ်းကံဝင်သူနဲ့လမ်းမှာဆုံတယ်သူကဆင်ကြီးစီးပြီးတော့မြစ်ကိုသွားမလို့အလားမြတ်စွာဘုရားနဲ့ဆုံတဲ့အခါကျတော့အရက်မူးမူးနဲ့မြတ်စွာဘုရားကိုအယူသိပေးတဲ့အနေနဲ့ဆင်မော်ကနေပြီးခေါင်းကြီးပြတယ်သူ့စိတ်ထဲကအယူသိပေးလိုက်တာပေါ့ခုခေတ်ဆိုရင်တော့ဆလံပေးလိုက်တာလားမသိဘူးเนาะအဲ့ဒါလို့အယူသိလေးပေးလိုက်တာအဲ့ဒီချိန်မှာမြတ်စွာဘုရားကပြုံးလိုက်တယ် ရှင်အနန္ဒာကမေးတယ်အရှင်ဘုရားတဲ့တန်တတိမတ်ကြီးကခေါင်းငိန်ကြတာကိုရှင်ဘုရားပါပြောနာတော့လို့ဆိုတော့အေးဒီမတ်ကြီးကမကြခင်မဲအယက်မူးကြီးပြီးတော့တရားသူတရားမြတ်ရလိမ့်မယ်လို့ဟောလူဆိုတာလူရဲ့အသိဉာဏ်တို့အရေးချင်းတို့ဆိုတာကြီးခဲပြဖုံးလို့ပဲရှိနေတတ်တယ်အရေးချင်းဟာရှိနေတတ်တယ် အချိန်မတန်သေးလို့မပွန့်တာအဲ့တော့တန်တတိမတ်ကြီးကဘုရားနဲ့တွေ့ပြီးတော့တဏီကိုမူးရစ်ပြီးတော့အဆူအကတွေနဲ့သူနှစ်သက်သဘောကျတဲ့အကားခြေတယ်မာလေးအကားခိုင်းပြီးတော့တောက်လိုက်စားလိုက်ပြောလိုက်ပါပါလိုက်နဲ့အဲ့ဒါလိုနေတာသူနှစ်သက်တဲ့အကားခြေတယ်မာလေးကအကရင်ကနေဘာဖြစ်သွားတော့ဆိုခုခေတ်လို့ဆိုရင်တော့ဟတ်တက်ပေါ့ဟတ်တက်နဲ့ ချက်ချင်းလဲကြပြီးတော့သေဆုံးသွားတယ်။စာထဲမှာတော့လေဖြတ်သွားတယ်လို့ပြောတာပေါ့နော်။နှလုံးသားကိုလေဖြတ်သွားတယ်။အဲ့ဒါလို့သေဆုံးသွားတဲ့အခါမှာသူကြည့်နေတော့ရုပ်တရည်ကြီးလဲကြပြီးတော့သေဆုံးသွားတော့လောကဘောင်လောကဘောင်နဲ့ကြည့်လိုက်တော့အသက်ပြောက်သွားပြီ။အဲ့ဒီအချိန်မှာသူယူကြုံမရတော့ကတွေဖြစ်လာ။တော့ကတွေလည်းဖြစ်ရောအယက်မူးလည်းပြေသွား။ ပြေးသွားပြီဒီတောကတွေကိုဘုရားကဘာကိုဖြည့်ရှင်းနိုင်မှာတော့ဒီတောကတွေရင်ထဲနှလုံးထဲရဲ့အဖူတွေကိုဘုရားကညှိမ့်ပေးနိုင်မှာတော့လို့စဉ်းစားလိုက်တော့လမ်းမှာတွေ့ခဲ့တဲ့မြတ်စွာဘုရားကိုသွားတတိယတတိယလို့ချက်ချင်းကြောင်းတော်သွားမြတ်စွာဘုရားကိုကြိုးကြောင်းရှောက်တော့မြတ်စွာဘုရားကဂါထာလေးတစ်ပုဒ်နဲ့တရားကိုရှင်းပြလိုက်တာခေါရိတောကကိုခေရှားခြင်းနဲ့ဆိုလို့ရှိရင်နဲ့ ရန်ပုတ်ပြီးတန်ဝိသောတိဟိအတိတ်ကအကြောင်းအရာတွေကိုဆက်မထားပါနဲ့တဲ့ဖယ်ရှားပြလိုက်ပါပြီးခဲ့တာတွေပြီးပါစေလို့ပြောတာပဲဒါနော်အဲ့ဒီပုံမှာအတွေ့အတာတွေမထားနဲ့လူဆိုတာကအတိတ်ကိုပြန်ပြီးတော့လဲတွဲနေတာမရှိတော့ဘူးဆိုမှပို့ပြီးတော့တွေ့တာမှုကပို့တတ်သေးတယ်လူဆိုတာဒါကြောင့်မို့လို့ တချို့အသက်ကြီးပြီးဆိုငယ်ငယ်တုန်းကအကြောင်းအရာတွေပြောပြီးအရသာခံနေနော်ဘယ်တော့မှပါဘယ်တော့မှပါနဲ့ငယ်ငယ်တုန်းကအကြောင်းအရာတွေပြန်ပြန်ပြီးတော့တွေ့တာမှုတွေနဲ့ဖြစ်တတ်တယ်အဲ့တော့မြတ်စွာဘုရားကရံပုတ်ပြီးတန်ဝီသောတိဟိအေးအတိတ်ပေါ်မှာဖြစ်ပေါ်လာခဲ့တဲ့အရာတွေပေါ်မှာတွေ့တာမှုဆိုတာကိုချောက်ကတ်သွားအောင်လုပ်လိုက်ပါဖယ်ရှားပြစ်လိုက်ပါလို့တန်လို့ပြောတယ် အတိတ်ကိုတွေးပြီးတော့တွဲမနေနဲ့တိခဲ့တာတွေပြီးခဲ့စေရံပုတ်ဝေတံဝီသောတိဟိပစ္ဆတေမာဟုကိစ္စနာနောင်ရေးကိုလည်းမစဉ်းစားနဲ့တဲ့နောင်ပေါ်မှာတွေ့တာပြီးတော့ပူပန်ကြောင်းရမှုတွေကိုလည်းကိုယ်တဏ္ဍာမှာမရှိစေနဲ့မိစေစေနောခေတ္တတိအခုလက်တွေ့ကျုံးနေတဲ့အနေအထားပေါ်မှာလည်းပဲတဏ္ဍာနဲ့မတွေ့ပါနဲ့တဲ့ တဏ္ဍာဒိဋ္ဌိဆိုတာတွေနဲ့အမြင်မှားပြီးတော့မတွေ့လိုက်ပါနဲ့ဆိုလိုတာကအတိတ်ကအာယုန်တွေကိုတွဲနေတဲ့တဏ္ဍာကိုလည်းဖယ်ရှားပြစ်လိုက်
အနာကကိုလှမ်းမျောပြီးတော့တွဲနေတဲ့တဏှာကိုလည်းဖယ်ရှားပြစ်လိုက်အခုလက်ရှိရှိနေတဲ့အနေအထားပေါ်မှာတွေ့တဲ့တဏှာကိုလည်းမတွေ့အောင်ကြိုးစားလို့ဆိုလိုတာကအတိတ်အနာကပြစ္ဆုတ်ပံပဲအာယုံကိုမှမတွေ့နဲ့လို့ပြောတယ်အတွေ့ကိုဖယ်ရှားပြစ်လိုက်ပြီဆိုရင်ဥပါတံတော့စရိတ်တတိနှလုံးသားငြိမ့်သွားလိမ့်မယ်လို့မြတ်စွာဘုရားဒီကာထာလေးကိုဟောလိုက်ဒါလမ်းစာလေးပဲ นั้นซะเลวเปล่าไล่ตาบาลงว่าเมย์สู่เราเปล่าไล่ตาบาลงว่าเมย์เลยสออีเมตตกะฤยิ้งจินรู้สิตรัตตมุฤเผ่ไล่หลุเปล่าตาเว้ยตัวตรัตตานี่หลุดาผิดเออตรัตตมุฤโกเผ่ไล่หลุเปล่าไล่ทาในตะใจเนี่ยตะบาวะอำมันโกเห็นพี่รอตันติอมัจจีหาเอมตัญญันแท้ๆปุคคุผิดดีอาเลยสออะเตวะกะปารมีฎักขันปาละหลุ ဘဝရဲ့သဘာဝတရားတွေကိုမှန်မှန်ကန်ကန်သိပြီးတော့ချက်ချင်းပဲယဟန္တာကြီးဖြစ်သွားတယ်။နော်ဒီဝေကြောင့်လည်းပဲခုနကတုန်းကအရက်မူးနေတာအခုယဟန္တာဖြစ်သွားတယ်။သာမန်ပုဂ္ဂိုလ်တွေဆိုလို့ချင်းယုံနိုင်တဲ့အမရှိဘူးပေါ့။အတိညာဆိုတာအဲ့ဒါတော့လင့်မြန်နေပေါ့။အဲ့ဒီတဏ္ဍိမတ်ကြီးရဲ့သောက ဘာနဲ့ငြိမ့်တာတော့လို့မေးမယ်ဆိုလို့ရှိရင်အခုမဂိရှိပါနဲ့ငြိမ့်တာပဲ။သန္တတိမတ်ကြီးကိုယေရှုဗျာပြောလိုက်တယ်။အတိတ်ကိုလည်းတွေ့မထားနဲ့တဲ့။အနာဂတ်ကိုလည်းသွားမတွေ့နဲ့တဲ့။ပြစ္ဆုတ်ပံကိုလည်းမတွေ့စေနဲ့လို့ဆို။ Right understandingမယ်။မှန်မှန်ကန်ကန်နားလည်အောင်ပြောပြလိုက်တယ်။အဲ့ဒီမတွေ့အောင်ဘာနဲ့လုပ်တော့ဆိုRight မမြဲတဲ့သဘောကိုမမြဲဘူးလို့သိတာဆင်းရဲတဲ့သဘောကိုဆင်းရဲလို့သိတာကိုမပိုင်တဲ့သဘောကိုမပိုင်ဘူးလို့သိတဲ့သဘောစာလို့ပြောရင်တော့အနိစ္စဒုက္ခအနတ္တမြင်သွားတယ်လို့ဒီလိုဆိုလိုတာပေါ့တကယ်စဉ်းစားကြည့်လို့ရှိရင်လူရဲ့ဘဝတစ်ခုဟာယုတ်ဒီနန်းနေဆိုတာထာဝရပြောင်းလဲနေတဲ့အရာတွေတာဖြစ်တယ်ယက်တီနေတာတစ်ခုမှမရှိဘူးယက်တီမနေဘူးဆိုတာ ဒီကိုဥပမာနဲ့ကြည့်မယ်ဆိုရင်လည်းသိတာပဲကိုကိုကိုပြန်စဉ်းစားကြည့်လို့ရှိရင်လည်းငယ်တဲ့ယုတ်တီဟာကြီးလာတာတစ်ဖြည်းဖြည်းချင်းပြောင်းလဲလာလို့ကြီးလာတာပန်းမြင်ကလေးကိုကြီးလိုက်ရင်လည်းသိတယ်မနေတော့ကအဖူကလေးဒီကနေ့အပွင့်လက်ဖင်ကကြတော့နွားပြီတပက်ခါကြတော့ချွေသွားတယ်ဒါပြောင်းလဲမှုတွေပဲပေါ့အဲ့ဒါလို့ဆင်ញင်စဉ်းစားတာဟာ right understanding နဲ့ right thought ပဲ အဲ့ဒါလို့ right understanding နဲ့ right thought နဲ့နှလုံးသွင်းဆင်ញင်လိုက်တဲ့အခါကျတော့ယဟန္တာဖြစ်သွားတာပဲအဲ့ဒီယဟန္တာဖြစ်သွားပြီဆိုရင်ဘာရတာတော့ဆိုရင်ခရိယသတ္တံတေနှလုံးသားရဲ့အင်းငိမှုကိုရသွားပြီလို့ပြောတာနော်ဒါကြောင့်မို့မြတ်စွာဘုရားကမြတ်စွာဘုရားဟောတဲ့တရားတွေဒီနိလဟာနှလုံးသားကိုငြိမ်းအေးစေတတ်တဲ့နိလဟာတခုတည်းသောနိလမယ် မာသတိပ္ပဏ္ဏသုံးပါးမြတ်စွာဘုရားကဧကာယနောအယံဘိကဝေမေဃောတတ္တနာဝိတ္တုတိယသောကပရိဒေဝနာသမတိကမာယညာယသအဓိကမာယနိဗ္ဗာဏတသစ္စိကရိယာယဒုက္ခဒေါမနတနာအထင်ကမာယညာယသအဓိကမာယနိဗ္ဗာဏတသစ္စိကရိယာယယတိတံသတ္တရောတတိပဋ္ဌာနာလို့သတိပ္ပဏ္ဏသုံးပါးမြတ်စွာဘုရားကအတိလင်းဟောထားတာရှိတယ်နော် အဲ့ဒီထဲမှာပြောရမယ်ဆိုရင်နှလုံးသားကိုပူလောင်စေတတ်တဲ့တောကနဲ့ပရိဒေဝတောကဆိုတာအစိုးရရတာပရိဒေဝဆိုတာအစိုးရင်လွန်တဲ့အခါငိုရတာအဲ့ဒီတောကဆိုတဲ့တရားတွေပရိဒေဝဆိုတဲ့အပူတွေငြိမ့်သွားအောင်လုပ်ဖို့ရဟာဧကယနောတခုတည်းသောလမ်းပဲတဲ့ တတိပ္ပဏ္ဍယမှာသမာသတိကိုဥတီဟောပေမဲ့လို့မဂ္ဂင်၈ပါးကိုပြောတာပဲမဂ္ဂင်၈ပါးအကျင့်တရားကိုကျင့်ရမှလို့ဒီလိုဟောတာအဲဒါကြောင့်မလို့သန္တတိမတ်ကြီးရဲ့တောကငြိမ့်သွားတာဟာလည်းပဲဟောဒီမဂ္ဂင်၈ပါးနဲ့ပဲငြိမ့်သွားတာဒါဖြင့်ပတ္တာစာရိအယူပြောက်သွားတာရောဘာနဲ့ပြောက်တာတုံးဆိုဒါနဲ့ပဲပြောက်တာသာမန်ကြည့်လို့ရှိရင်တော့ပတ္တာစာရိဟာယူလောက်တယ်ပေါ့သူ့ရဲ့ဘဝဟာ အလုံးသိနေကြတဲ့အတိုင်းသုဇလန်းကိုကြည့်မယ်ဆိုရင်ယူလောက်တဲ့ဇလန်းပဲတောစခန်းထဲမှာစင်စင်ရဲ့ကျုံးနေရတဲ့အချိန်မှာအာဂိုးရာဖြစ်တဲ့ယောက်ျားကမွေကြိုက်ပြီးတော့သေဆုံးသွားတယ်စင်စင်ရဲ့နဲ့တားဖွာရတယ်
ตาพ่อพี่တော့ကလေးနှစ်ယောက်ကိုဝှေ့ချီပြီးတော့အစီရဝတိမြေကမ်းဘက်ကိုလာတော့ကလေးနှစ်ယောက်နှစ်ယောက်စလုံးမနိုင်လို့တယောက်ကိုထားခဲ့ပြီတယောက်ကိုဟိုဘက်ကမ်းဖို့တယ်ချေအစီရဝတိမြေဆိုတာကမူးမြစ်လိုဟာမျိုးရေကြတဲ့အခါမှာတအားရေစည်းတန်တယ်ပေါ့အဲ့ဒီအချိန်မှာตาကလေးတယောက်ဝေးပြီးကစားตาလေးဟိုဘက်ကိုထားထားပြီးဒီဘက်ပြန်လာမှာตาလေးကိုစွန့်ချီသွားတယ် ဒီဘက်ကตาလေးစွန့်ချီတာကိုခြောက်လိုက်တဲ့အခါကျတော့သူ့ကိုလမ်းခေါ်တယ်ထင်ပြီးတော့ကမ်းပေါ်ကตาလေးကရေထဲဆင်းတော့ရေထဲမျောပါသွားတယ်ဆိုတော့ယောက်ျားလဲဆုံးตาနှစ်ယောက်လဲဆုံးဆိုတော့မယူးလို့ပဲနေမလဲအဲ့ဒီအချိန်ကတည်းကယူးကျင်နေတဲ့အချိန်မှာသူ့တော့အားကိုးရလေးဆိုတာတခုရှိအိမ်မှာအမေအဖေမောင်နှမကြံသေးတယ်သူတို့ကိုအားကိုးတဲ့စိတ်နဲ့သွားတယ်ဒီတော်ထီမျိုးနားလဲရောက်ရော သူမိဘတွေရဲ့တရင်ကိုကြားတော့တာပဲကံစုံမှုမောင်ကြလို့တိုက်ပြူပြီးတော့မိသားစုသုံးယောက်လုံးအသက်ဆုံးသွားပြီဆိုတာနဲ့သိရရောသူ့မှာအားကိုးစရာမရှိတော့တယောက်တည်းဖြစ်သွားအဲ့ဒီချိန်မှာတတိတွေလက်လွတ်ပြီးတော့ယူသွားတာပေါ့ယူသွားပြီးတော့အဝတ်မကတ်လို့ရှောက်သွားနေတဲ့ချိန်မှာမြတ်စွာဘုရားနဲ့မြတ်စွာဘုရားတရားဟောနေတဲ့စီရောက်သွားတော့မြတ်စွာဘုရားတရားတန်လေးကြားလိုက်ရတဲ့အခါမှာ နဂိုရုံးကငိုတော်မငိုနိုင်ဘူးဘုရားတရားတန်လေးကြားလိုက်တဲ့အခါကျတော့မှငိုချလိုက်နိုင်တယ်အဲ့ဒီချိန်မှာမြတ်စွာဘုရားကတတိထားဖို့ပြောပြီးဟာဟောလိုက်တော့ဆိုရင်နတ်တန်တိပုဒ္ဒတာနာယနာပိတံနာပိပန္နဝအန္တကေနာရိပန္နတနတ္ထိဇာတိတုဒါနတ္တာဆိုတယ် Right understand me မမကံကမြင်ဖို့မြတ်စွာဘုရားဟောတယ်နတ်တန်တိပုဒ္ဒတာနာယဒီလိုသိခြင်းတရားနဲ့ကျုံးလာလို့ရှိရင် မိဘကလည်းသာသမီကိုမကာကွယ်နိုင်ဘူးတဲ့သာသမီကလည်းမိဘကိုမကာကွယ်နိုင်ဘူးဆွေတွေမျိုးတွေထဲမှာတယောက်ကိုတယောက်ကဲတင်နိုင်တာမရှိဘူးတဲ့ဟောမှန်ကန်တဲ့အမြင်ကလေးတစ်ခုကိုပေးလိုက်တာအဲ့ဒီမှန်ကန်တဲ့အမြင်ကလေးကိုရသွားတာနဲ့တကြိမ်နဲ့ပတ္တာစာရိဟာအယူပြောက်ပြီးတော့တောကတွေပြိတိဝါတွေငြိမ့်သွားလို့နှလုံးသားရဲ့ငြိမ့်အေးမှုကိုရရှိသွားပါတယ်ဟောဒီတရားပါပဲတဲ့ ဒါကြောင့်ဘုရားချက်ခင်သူတော်စင်ပြိဿတ်တို့ဒီတကယ်တန်ဖို့အရှိဆုံးဖြစ်တဲ့နှလုံးသားရဲ့ငြိမ့်အေးမှုဆိုတာဟာဘုရားမြတ်စွာရဲ့တရားဓမ္မကတွဲ၍တခြားပေးနိုင်တာမရှိပါဘူးဘုရားမြတ်စွာရဲ့တရားဓမ္မအားလည်းနှလုံးသားငြိမ့်အေးမှုကိုရရှိဖို့ရခြင်းရမယ်အကျင့်ဒီမဂ်ရှင်ပါအကျင့်သာလင်ဖြစ်ပါတယ်ထို့မဂ်ရှင်ပါအကျင့်ကိုကျင့်သုံးခြင်းဖြင့်သာလင်နှလုံးသားရဲ့ပူပန်ဆင်းရဲမှုလ
ဖြစ်တဲ့ ရတ္တမေ ရတ္ထဖို့ ရမှာဒါနဲ့ နှလုံးသားရဲ့ ငြိမ်းအေးမှုဒီ သာဝရ ရကြမှာ ဖြစ်တယ် ဆိုတဲ့ အကြောင်းကို သိရှိ သဘောပေါက်ပြီးတော့ ချင်းချံ ကြိုးကုတ် အားထုတ်တော် မူနိုင်ကြပါစေကုန်သတည်း မေတ္တာပို့အောင် Tattva Mnyaswa Diyangkwa Chanda Javase Tattva Mnyaswa Diyangkwa Chanda Javase Mitya Yi Chan Tunga ဉာဏ်ကြပါစေ။ဣတာယေချံ။ဉာဏ်ကြပါစေ။ဣတာယေချံ။ဉာဏ်ကြပါစေ။ဉာဏ်ကြပါစေ။သေချံပါ။သေချံပါ။သေချံနာ။ဝေယသန္တာပြေပါစေ။ Chamba, Se Chanda, Uya Sanda Jivade, Chamba the Rampi Waitavana, Vida Tabe, the Muhada, Azara Marathi Divao, Nevana, Yandu Taro,
Samudra loba dota moha se chau kim pyao chie tia se go. Hivaitva vanta shun pya tau jaya na jaya go no jao. Hidatavi usanya nao pile da sayata avutamyaru di. Namugata pincha bepin jimatena gedo kinsen luin pyao bimya om pesha akoli. Hondu sinze madwe pshita vade gondari. Azramara ujin le kwa na jin le kinti jin le shintado. Tidiva ungili dao bukha den kinyaya sipshi bethado. Neva na neva uko imyurodo. Taro deya chikin se gong winya duro din yadu di. Shandu parami asinzim yin em yin yue. Malin bonde sayo do muja vase gondadi.